ကျွန်တော်တို့လေလာတဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မှဆွေးနွေးခြင်းနဲ့အရာတွေရှိလာမသိဘူးเนาะကျေးဇူးတင်ပါတယ်ဒါဆိုရင်တော့အားလုံးနားလေပြီလို့ယုံကြည်ပါတယ်လို့ဆိုတော့အခုဒီနေ့လေကောင်းစဉ်အသေးလေးတစ်ခုပေါ့เนาะအတူတကွဆွေးနွေးရအောင်လို့အားလုံးကိုခေါ်ပေးခြင်းပါတယ် ဒီနေ့တော့ကျွန်တော်တို့ယုံကြည်သူများနဲ့စုံစမ်းခြင်းဆိုတဲ့အကြောင်းကိုဒီနေ့ဆွေးနွေးဖို့ရွေးချယ်ထားပါတယ်ယုံကြည်သူများနဲ့စုံစမ်းခြင်းဖြစ်ပါတယ်လို့ဆိုတော့အပြစ်နဲ့စုံစမ်းခြင်းပါကွာလဲဆွေးနွေးရအောင်เนาะအပြစ်နဲ့စုံစမ်းခြင်းပါကွာလဲဆိုတဲ့အားလေးကိုကျွန်တော်ဆွေးနွေးရအောင်လို့ အပြစ်ကကိုယ့်အကိုလောက်တာစုံစမ်းခြင်းကဒီများဖတ်အောင်ပြောဟုတ်ပြီကျေးဇူးတင်တယ်ဆိုတော့အပြစ်လို့ပြောတဲ့အခါမှာအပြစ်ကကိုယ့်အထင်ကနေလာတာဟုတ်တယ်လုံးခဲ့တဲ့အပတ်မှာကျွန်တော်လေ့လာတဲ့သင်ခန်းစာမှာအပြစ်ကအပြစ်ရဲ့အခြေခံကကိုယ်ကိုယ်တိုင်ဖြစ်နေတယ်နော်ကိုယ်တိုင်လုံးမှအပြစ် ဆိုတဲ့အရာပေါ်လွင်အောင်လို့ရမှာဖြစ်တယ်ဒါပေမဲ့အခုပြောနေတဲ့စုံစမ်းခြင်းကအခြေအနေမလာဘဲနဲ့အပြင်အနေလာတဲ့အရာဒီအကြောင်းအရာတစ်ခုကဆက်ဆက်နေတဲ့အတွက်ကြောင့်ဒီနေ့ဘယ်လိုပြောမလဲဆက်လက်ပြီးတော့မှကျွန်တော်လေ့လာရအောင်လို့ခေါ်ပေးချင်တာဖြစ်တယ်ဆိုတော့ဒါဆိုရင်စုံစမ်းခြင်းကဘုဒ္ဓဆရာနဲ့လာတာလေဆိုတဲ့အရာလေးကိုလည်းဆွေးနွေးကြည့်ရအောင် စုံစမ်းခြင်းကဘုဒ္ဓဆရာနဲ့လာတာဆာဒံဆရာနဲ့လာဘုရားနဲ့လေစာဒံဆရာလားနှစ်မျိုးလုံးကလာတယ်ဟုတ်ပြီဟုတ်ပြီဆိုတော့စုံစမ်းခြင်းလို့ပြောတဲ့အခါမှာဘုရားဆရာနဲ့လာတဲ့စုံစမ်းခြင်းရှိနိုင်တယ်လို့ စာရန်ဆရာနဲ့လာတဲ့စုံစမ်းခြင်းလည်းရှိတယ်ဆိုတာကိုကျွန်တော်တို့ယုံကြည်သူများအနေနဲ့နားလည်ဖို့လိုအပ်တယ်ဆိုတော့ဘုရားဆရာနဲ့လာတဲ့စုံစမ်းခြင်းကဘုရားကိုယ်တိုင် direct ကျွန်တော်တို့ကိုစုံစမ်းတာဖြစ်တယ်ပြီးတော့စာရန်ဆရာနဲ့လာတဲ့စုံစမ်းခြင်းကဘုဒ္ဓဆရာနဲ့ပြန်လာတယ်လေဆိုတော့ဒါလည်းပြောမယ်ဆိုတော့ဘုရားဆရာနဲ့ပဲဖြစ်တယ်ဘလူပုံစံလဲဆိုတော့တွေ့ဝိုက်တဲ့ဤအဖြစ် ဘုရားသခင်ခွင့်ပြုပေးခြင်းအပြင်လာတာဖြစ်တယ်။ဒါကြောင့်ဘလူမျိုးစုံစမ်းခြင်းပဲလာလာကျွန်တော်တို့နားလည်ဖို့ကစုံစမ်းခြင်းအလုံးဟာဘုရားအပြင်ဘုရားရဲ့ခွင့်ပြုခြင်းအပြင်ရောက်လာတာဖြစ်တယ်ဆိုတာကိုနားလည်ဖို့အမှန်တမ်းအရေးကြီးတယ်။အဲယုံကြည်သူများဒါကိုနားမလည်တဲ့အခါမှာဘလူပြောတတ်လဲဆိုတော့တခုခု အသက်တာမှာရှုံးနေတဲ့အရာတွေစုံစမ်းတဲ့အရာတွေကြုံတွေ့လာတဲ့အခါမှာဒါစာတန်ပဲစာတန်ပဲဆိုပြီးတော့မှစာတန်ကိုပဲကျွန်တော်အပြစ်တင်တတ်ကြတယ်။ဒါပေမဲ့ကျွန်တော်တို့နားလည်ဖို့ကဘုရားအခွင့်မပါဘဲနဲ့ဘေးအရာမှမဖြစ်လာဘူးဆိုတာကိုနားလည်ဖို့ဖြစ်တယ်။ဘာကြောင့်လဲဆိုဘုရားသခင်က ဆော်ရင်ဒီလို့ခေါ်တဲ့အရာခတ်သိန်းကိုထိန်းချုပ်တဲ့ဘုရားဖြစ်တယ်။ယုံကြည်သူများရဲ့အတ္တတာမှာမတော်တဆဖြစ်တဲ့အရာဘာတစ်ခုမှမရှိဘူးလို့ကျမ်းသက်ဆရာကြီးများကဒီလိုအဓိပ္ပာယ်ဖွင့်ဆိုပြီးတော့မှသူတင်တဲ့အရာရှိတယ်။တကယ်လေဟုတ်ပါတယ်။ဘုရားမသိမမြင်ဘဲနဲ့ဖြစ်သွားတဲ့အကြောင်းကိစ္စတစ်ခုမှမရှိဘူး။ဒါကြောင့်ဘေးအရာပဲကြုံတွေ့လာကြုံတွေ့လာကြုံတွေ့လာတဲ့အရာ
Belumio song zanjin be lala, jenu yin sai bu, dago ton lam bu, dago ong mien ong lo song bu ka, ima tamma lue de suri ayaku jenu, nale bu ki ba de lo. That's when song zanjin ka ba pit lo jenu si ku, piya ka be da le. Ba pit lo piya ka song zanjin be ya le. Yung ji chen si say bu. Obi. When you young, you didn't be in. Obi.
ကောင်းကြီးပေးခြင်းလို့ကောင်းကြီးပေးခြင်းလို့ဟုတ်ပြီဘုရားမှာဖျားရဲ့ဘုံတော်ထင်ရှားဖို့ဟုတ်ပြီနောင်တမရတဲ့ဟုတ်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 
Song San Chin General Sigo Yao Ladaga, Paya, a two to a large or a two to a la. No, a two to a. And look at you at the bay. Paya King of Babelo do the Mlobu. Yungji do me at there. Gabadu Gabadamia at the Lu Sunday, Surakunale put up party. Dajan Dago. Jeru Nale may so yin. Paya aboma dolagong. Go go Song San Nip. A ya aboma dolagong. So the god des yale, Mashidalu, Bama di Dwene, Sipin Bans yale, Mashibu, Ditin Siale, Mashibu, Srago General, Piolo Yabade, Trump. Chishin Piome Swin General, Song San Chin Yau Lade Suraga, Yinje Pupipare, Yinje De, De Dama Yinje Pu, Yungi Jima Yinje Pu, Kana Didima Yinje Pupite, Yinje Lade Kama, Puna Biodalu, General De Dama. Lu in Sanda, be watching a quingo piaga, Beijing Lu, be Songs and Jingo, be up to days or two yard. Najo Janza Babiole, the Songs and Jingo, the Luca, the Sissi Jing, the Mamaho, some may weapons and unit, Yaga, General Bo. The same be the same, do that Chinlo, be up to day, so that John Yahoo, the Lu, do Yabare. So wrong. Yungji Dumia, Songs and Jing Night. Ma on mean bay. Just show night the last way how good day, Sunuji yang. Yungji do mia, Song San Jin night. Ma on mean bay nebo no, just show night the last. Just show night. Obi Ubamale, Ubamale, the chill of your jiang. No, that you may not just know. Okay. No, that may not just know. No, that's a good ship. Oh, you buy at that town, eh? You buy at that town. You buy at that town. Can I view dozens on that? Hey, my son, they are about 2 years away. I was up to the channel with the negative spaces are shown at the same time. Yoshuneka level. Okay. Yoshuneka level was a so dungeon of Canada. Okay, Jesu Dine. So long. Yungji Dumia, Susan, no shed change to be laddie at Ama. Maomian Bene, just shown at a chain. She 9 days, so I wouldn't rule. Do yard it. Dabbe me, the good deed abuga. Loa a pet say lo maya de jashu, whom you hold the la. Mohobu, Mohobu, Erajo Janza Babiole so. Conaging late ole. Yan tali me, look your day. Yungji do the jashu night day. The knee up him, maomi naibu. Dabbe me, so Zanjin daiku, Yoda, Mohu, the cardali maomi ne yard, the cardali jashu ne yard, she night day. Namme Eddie Maomi Moody, Jan Show Moody, ah. Low up than this how low meado de. Low up, Patsilo meade, Pons damn you, Jan Shonda, Maomi and the Hodala. Mahogo Sura, Eda Legule, Ditabulu about it. Dajon, Luga Anne de Ludani Pitta, Dajon. Payata the Miri Pitta, Yale, Jan Shon de Ching. She that day, Maomi and the Ching, she that day, Surago, Diapo Pitta. Oh, that's it. Oh, just shown that they are on that they are pure. I mean,
จ่าชงเด้ตุ๊ญาสนีเดกูจี้ตรอมาตูเลยจ่าชงตวาเด้สุริยะอยากตุ๊ยาเด้ดีโลเว้ตมะเรขึ้นมาเลยอะญาจี้จ่าชงเด้ลูริชื่อเด้ไอ้ดิเทมามาคริสต์ดอเนี่ยอนิกะแลปุนตรีเนขึ้นเด้ตะเบ้ดอตะมันดอเตี่ยวบ่รู้แลเวดิยูเวดิยูก็บ่รู้จ่าชงเก้แลองค์ขาญิงเก้หอดเด้ ตะลออธิคริสต์ตัวโกกากวยเมอัตตะเบบรมมากากวยเมสุบรมมาเลตติเลมังตันบรมมาเปาะเกเรปกูหาตะเกเนอะเยจုံลาเดคามาเยชูโกงาไม่ติบูโลยิ้มเปจินอาภิโตจาชงเกเรซอตุยาเดดาเมเมเอดิปกูริอะญาจีจันซาเดมาพอปะทาเดปกูริเทมาอะกุอุปมาจรุเปาะตวาเดดิ ရှင်ဘုရင်တာဝိလေသူကြဆုံးခြင်းဟာအဖတ်စေလို့မရတော့တဲ့လုံးဝပြန်တည်ဆောက်လို့မရတော့တဲ့ကြဆုံးပြုကြဆုံးမှုမျိုးဟုတ်သလားမဟုတ်ဘူးမဟုတ်ဘူးနော်ဘုရားစီသူပြန်လေ့လာတယ်ဆိုတာကျွန်တော်တွေ့ရတယ်ပြီးတော့ဘေးတယုလည်းအဲ့ဒီတိုင်းပဲနောင်တနဲ့အကြီးအကျယ်ဘုရားစီကိုတိုးဝင်ပြီးတော့မှတောင်းပန်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်ဒါကြောင့် ดาวิมินจีเลนอกตะคอกดีหลูမျိုးอะเปิ้ลลงมาบ่ลุตอบดูเมียตามะยาโกสอกาเดเป็ดมาเดอะลุโกว่าตูบ่ลุตอบมาจ่องเลตูหนองตะยะเดเปียนสีโกเปลี่ยนตูเล่ลาบ่มาตูยะอะมาอะตั่วตูวินคันพี้ตวาดาผิดเดอะตั่วจ่องดีหลูမျိုးสงซันจินบะลาวเปจုံๆนอกปายดีสงซันจินมาตูจ่าชงจินบ่ชื่อบูสอจะตุยยะเดบ่าจ่องเลရှင်บะยินตะบาเบตูไจ้ตะลู ဘဒုကိုမဆိုသူသိမ့်ပိုက်လို့ရတယ်ဒါပေမဲ့ဒါမကောင်းဘူးဆိုတာသူသိတဲ့နောက်ပိုင်းမှာဒီလိုမျိုးသူလုံးဝမလုတ်ခဲ့ဘူးဆိုတာကိုသူသိရတယ်ဗေတီးကိုလည်းအဲ့ဒီတိုင်းပဲသူ့ရဲ့အမားကိုသူသိပြီးတော့မှဒါသူ့ကိုစုံစမ်းတဲ့အရာပဲဆိုတာသူသိတယ်သူကြာရှုံးသွားပြီဆိုတာကိုသိလို့အင်မတန်မှဒီကြည်ကွင်းစွာနဲ့ခရစ်တော်စီတိုးဝင်ခြင်းကပရမတ်သူတောင်းပန်ပြီးနောက်မှာ သက်ဆုံးတိတိုင်အောင်ဘုရားအတွက်သူအစေခံခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါကြောင့်တေရတဲ့အချိန်မှာတောင်မှဗီဒီယိုဘယ်လိုပုံစံတေခဲ့လဲ။ဆောက်ထုတ်။လေဝါကတိုင်ဆောက်ထုတ်။အေးသူ့ကိုပြောင်းပြန်ပေါ့ဆောက်ထုတ်သူ့ကိုဟိုက်တန်ဆို။ဟွန်း။တင်ပေးပါလို့သူကိုယ်တိုင်တောင်းဆိုပြော့မှသူအသေးခံခဲ့တာဖြစ်ပါတယ်။ ဆိုမထိုက်တန်ကြုံးကိုသူဝင်ခန္ဓာဖြစ်တယ်ကျွန်တော်ငင်းခဲ့တဲ့ယေရှုဟုတ်တယ်ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာစုံစမ်းခြင်းကဘုဒ္ဓကိုမဆိုလာမှာပဲစုံစမ်းခြင်းလာတဲ့အချိန်မှာကျွန်တော်တခါတလေကြာရှုံးတဲ့အချိန်ရှိတတ်တယ်ဒါပေမဲ့အဲ့ဒီအရာကအဆုံးမဟုတ်သေးဘူးတနည်းအားဖြင့်လုံးဝအဖတ်စေလို့မရတော့တဲ့လုံးဝပြန်တည်ဆောက်လို့မရတော့တဲ့ပုံစံမျိုးမဟုတ်ဘူးဆိုတာကိုလည်
ne pat de bro ma chan sa de ma blu pri be tha le su de a ya ku tun ro le la chi de kha ma going to awara sa patama song khanti de se a nge 73 mu tun ro atu twa phat ya aw going to awara sa patama song a khanti de se a nge 73 phit par de Kanji de se ange set dou mu phat ya aw Tui bi la ma di no Lu nai phit dat daw song san naw shit chin mu daw tin lo di khan ya ta yi Mya kin di sa ni phi song daw wu di phi tin lo ma khan nai daw song san naw shit chin mu tin lo nai yauk sai daw ma a khwet pi daw mu no tin lo di khan nai mi a chang ສົງຊານນັກເຊຈင်းອຍານີ້ດກວ່າເພັ້ນແມ່ວໂຕລ້ານກໍເລີຍຊີຍຢູ່ປ່ຽນດົງໃນນີ້ອົບີເຈຊຸຕິນແດດີນີ້ມາບາບອກເລີຍສອງສົງຊານຈင်းເນາະຊິມາເບແດຕາເບແມ່ຈົນລົງວ່າບໍ່ຄັນໄດ້ສົງຊານຈင်းກໍພະຍາເບລະບໍ່ເບບູລູບອກເນາະສຸດອງຈົນຄັນໄດ້ອັນໃດດາກໍເບ Luri Kanai de Adaida go be Sundanjing a Bera Pitti
တကြောင်တဲ့ဘုရားကဘလောက်ထိကောင်းမြတ်တယ်လဲဆိုတော့ဒီစုံစမ်းခြင်းကရှင်းရှင်းပြောမယ်ဆိုရင်ဘုရားသခင်ရဲ့ဒီစံမေးပွဲဖြစ်တယ်ဘုရားစစ်စင်းမေးမြန်းတဲ့စံမေးပွဲကိုအောင်နိုင်တဲ့အတိုင်းအတာနဲ့အပေကျွန်တော်တို့ကိုမေးတာဖြစ်တယ်တဲ့မေးမြန်းတာဖြစ်တယ်ဆိုတော့အဲ့လိုအောင်နိုင်ဖို့အတိုင်းအတာတစ်ခုအထိလဲလှုပ်ဆောင်ပေးတယ်လို့ဒီနေရာကနဲ့ဘလို့အောင်မြင်ရမယ်ဆိုတဲ့ထွက်ပေါက်ကိုလည်းထွမြောက်ရလန်းကိုလည်းဘုရားကိုယ်တိုင်ပဲပြင်ဆင်ပေးတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရပါတယ်။ဒါကြောင့်ခုနပထမမှာပြောသလိုပဲဘုရားသခင်ကလူဒီအကျိုးအတွက်အမြင်တာအလုပ်လုပ်တဲ့ဘုရားဖြစ်တယ်။ဒီနေရာမှာလည်းလူဒီကိုယဉ်ကျေးစေခြင်းလို့ဒူးတဲ့စေခြင်းလို့ဝိညာဉ်ရေးရာမှာတာ၍အောင်မြင်တဲ့ယုံကြည်သူများဖြစ်စေခြင်းလို့ဘုရားကသုံးစမ်းခြင်းကိုပြုတော်ညာလေခံနိုင်တဲ့အတိုင်းတာကိုပဲပေးပြီးတော့မှထွက်မြောက်ရလမ်းကိုလည်းဖျားပဲပြင်ဆင်ပေးတယ်ဆိုတဲ့အကြောင်းအရာကိုတို့တွေ့ရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဘေးအတိုင်းအတာအထိဘုရားသခင်စုံစမ်းရင်စစ်ဆေးရင်ခံနိုင်တယ်ဘလောက်ဘေးအတိုင်းအတာအထိတော့တို့ယုံကြည်ခြင်းပမာဏနဲ့ဖြည့်ရှင်းနိုင်တယ်ဆိုတဲ့အရာကိုဘုရားသိပြီးတာဖြစ်ပါတယ်အဲ့ဒါကြောင့်မခံနိုင်တဲ့အရာဘုရားမပေးဘူးဆိုတာကိုကျွန်တော်နားလည်ဖို့ဒီမှာမှအရေးကြီးပါတယ်တချို့ကဒီလိုမျိုးခံစားရတဲ့အချိန်မှာအာဒီလိုမျိုးဒီပြဿနာအခက်အခဲကိုကျွန်တော်ဘလို့မှမရင်ဆိုင်နိုင်ဘူးဘလို့မှမတွန်းလှန်နိုင်ဘူးဆိုတော့မှဒီပြဿနာအခက်အခဲဒီလိုမျိုးစုံစမ်းခြင်းကြုံတွေ့တဲ့အခါမှာလက်မြောက်အရှုံးပေးခြင်းနဲ့ယုံကြည်သူတွေလေရှိတတ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဘုရားသခင်ဘေးတွေ့တဲ့အရာမှန်မြကိုကျွန်တော်ကအောင်းနိုင်ခွင့်ဘုရားဘေးပြီးတာဖြစ်တယ်။ဒါကြောင့်လက်မြောက်အရှုံးဘေးစရာမလူဘူး။ဒီဟာကိုရင်ဆိုင်လိုက်တာနဲ့ထွက်မြောက်ရလမ်းကိုလည်းဘုရားဘေးတဲ့အတွက်ကြောင့်ဒီစစ်ဆေးခြင်းဒီစုံစမ်းခြင်းပြီးသွားတဲ့အခါမှာကျွန်တော်အတွက်တဆင့်တူးတက်စရာအကြောင်းလေးရှိတယ်လို့ကောင်းခြင်းမင်္ဂလာခံစားစရာအကြောင်းလေးရှိတယ်ဆိုတာကိုသတိရဖို့ဒီနေ့နှုတ်ဆော်ချင်တာဖြစ်ပါတယ်။ပြီးတော့ကျွန်တော်ဘာကြောင့်ဒီနေ့စုံစမ်းခြင်းကြုံတွေ့လာတဲ့အခါမှာဘာကြောင့်ရရှုံးရတာလဲဆိုတဲ့အကြောင်းအရာကိုလည်းအတူတကွကျွန်တော်တို့ဆင်ခြင်ရအောင်လို့ခေါ်ပြချင်ပါတယ်။ဆိုတော့ရရှုံးရတဲ့အကြောင်းရင်း၃ချက်ရှိပါတယ်။အဲ့ဒီတည်းမှာနံပါတ်၁တစ်ချက်ကပါလဲဆိုတော့အဲ့လိုစုံစမ်းခြင်းကြုံတွေ့လာတဲ့ယုံကြည်သူရဲ့အတ္တမှာဘာဖြစ်လို့ကျရှုံးရတာလေဆိုတဲ့အရာကိုနံပါတ်1တစ်ချက်အနေနဲ့ကျွန်တော်ဖွင့်အားယူမယ်ဆိုရင်သူ့ရဲ့အာယုံထဲမှာကားတိုင်းပြောင်းနေလို့ဖြစ်ပါတယ်ယုံကြည်သူများရဲ့အာယုံထဲမှာအမြဲတမ်းရှိရမယ့်အရာတစ်ခုကကားတိုင်းဖြစ်ပါတယ်ကားတိုင်းဆိုတာဘာလဲကားတိုင်းဆိုတာဘာလဲနဖောဝါကတ်တိုင်းခရစ်တော်ရဲ့အသေးခံခြင်းဟုတ်ကဲ့သူစီရဲ့ကိုတတ်တယ်နေဟာအပြစ်လာပြီးနေစေယုံကြည်သူများအတွက်ဂါတိုင်ဟာပါလဲအောင်းမြင်ခြင်းဟုတ်တယ်မယုံကြည်သူများမယုံကြည်သေးတဲ့လူများအတွက်ဂါတိုင်ကကေတင်ခြင်းကိုအထူးသဖြင့်ပေါ်ပြနေတယ်เนาะဒါပေမဲ့ယုံကြည်ပြီးသားလူတယောက်အတွက်ကေတင်ခြင်းအဆင့်မဟုတ်တော့ဘူးဒီထက်တာတဲ့အဆင့်ဒီထက်ဘယ်လိုပြောမလဲကိစ္စကားနဲ့ပြောမလဲအဆင့်မြင့်သွားပြီအဲ့ဒါပါလဲဆိုအောင်မြင်ခြင်းဖြစ်ပါတယ်အဲကြောင့်ခရစ်တော်ဟာကျွန်တော်ရဲ့အောင်မြင်ခြင်းဖြစ်တယ်အောင်းလန်းတခုဖြစ်တယ်ဆိုတာကိုနားလေမယ်အဲ့ဒါကိုအာယုံပြုမယ်ဆိုရင်ဘယ်တော့မှရှုံးနေစရာကြောင်းမရှိဘူးဆိုတာကိုကျွန်တော်တွေ့ရတာဖြစ်တယ်။ဒါကြောင့်ထွံ့မြောက်ရလန်းကိုပြီးနေဆိုတဲ့နေရာမှာပထမအိုးဆုံးကျွန်တော်ယုံကြည်သူများအတွက်ထွံ့မြောက်ရလန်းကယေရှုပဲဖြစ်တယ်။နော်။အဲ့ဒါကြောင့်ယေရှုကိုအောင်းမဲ့ခိုင်းနေတာဖြစ်တယ်။အဲ့ဒါယေရှုအားဖြင့်အရာရာကိုကျွန်တော်အောင်းမြင်ခြင်းအခွင့်ပေးပြီးသားဖြစ်တယ်။ဒါကြောင့်ကျွန်တော်ကိုပြီးတွေ့တဲ့စုံစမ်းခြင်းကိုအောင်းနိုင်မယ်လို့ဘုရားအာမခန္ဓာအလကားမဟုတ်ဘူး။ဒီအရာအားလုံးကိုအောင်းနိုင်တဲ့ယေရှုကိုကျွန်တော်တို့အတွက်အပိုင်ပေးထားပြီးသားဖြစ်လို့ဘ
ကအာမခန္ဓာဖြစ်တယ်အဲ့တော့ယေရှုဘယ်မှာအောင်မြင်ခဲ့တလဲဆိုတဲ့အရာကိုကျွန်တော်မြင်အောင်ဖို့လိုအပ်ပါတယ်ယေရှုကဂန်းတိုင်ပေါ်မှာအောင်မြင်ခဲ့တာဖြစ်ပါတယ်ဒါကြောင့်စာတန်ရဲ့ကောင်းကိုသူကကြစ်ခဲ့တဲ့နေရာကဂန်းတိုင်ဖြစ်တယ်ဆိုတော့ကိုတတိယမယ်ဆိုရင်စုံစမ်းခြင်းကိုမအောင်မြင်စရာအကြောင်းမရှိဘူးဆိုတာဒီနဲ့တတိယဘူးနှုတ်ဆော်ခြင်းတာဖြစ်တယ်ဒုတိယတစ်ချက်ကဘာကြောင့်ကြာရှုံးရတယ်လဲဆိုတဲ့အရာကိုလေ့လာကြည့်တဲ့အခါမှာစုံစမ်းခြင်းကိုအကြီးကြီးပဲလို့မြင်တဲ့အမြင်ကြောင့်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ကျွန်တော်ဖြစ်တတ်တယ်လေဖြားနာလာရင်လည်းကိုဖြားတာပဲအရင်ကိုလူများတဲ့အစပေါင်းများစွာကိုက်ခင်းနိုင်ခြင်းတဲ့ပုံစံမျိုးနဲ့ကျွန်တော်ပြောတတ်တယ်ဘိုက်နာတာချင်းအတူတူပေါ့နော်ဒူဘိုက်နာတာနည်းနည်းလေးကိုနာတာပုံများတယ်ဆိုတဲ့ပုံစံမျိုးအဲ့လိုပြောတတ်တယ်လေကောင်းကိုက်ရင်လည်းအတူတူတရက်သေးမှာဒီပုံစံတည်းကောင်းကိုက်တာဒါပေမဲ့သူကိုက်တာတော့နည်းနည်းတော်သေးတယ်ပေါ့နော်ကျွန်မကိုက်တာကျွန်တော်ကိုက်တာပုံများတယ်ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးအေးဒီခံစားချက်အေးဒီအမြင်ကြောင့်ကျွန်တော်ကြာရှုံးနေတာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်အသက်တာမှာစုံစမ်းခြင်းကဘယ်နှကြိမ်တွေ့ရအောင်မလဲဆိုတဲ့အရာကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာစုံစမ်းခြင်းကနေ့တိုင်းတွေ့အောင်မှာပဲအဲ့ဒါကြောင့်ကြီးကြီးမားမားစုံစမ်းခြင်းကြုံတွေ့လာတဲ့အခါမှာဘယ်လိုခံယူဖို့လိုအပ်တယ်လဲဆိုတော့ဒါအစပဲရှိသေးတယ်ဒီထက်အများကြီးဒီထက်မကကြီးမားတဲ့စုံစမ်းခြင်းရှိသေးတယ်လို့ခံယူလိုက်တာနဲ့အခုကြုံတွေ့နေရတဲ့စုံစမ်းခြင်းကလူလိုအရေးပြောသွားလိမ့်မယ်လို့ပြောပါတယ်။အဲကြောင့်ကျွန်တော်ရဲ့အတ္တတာမှာဘာပဲတွေ့ကြုံတွေ့ကြုံရတွေ့ကြုံလာရတဲ့အဲ့ဒီစုံစမ်းခြင်းကိုအကြီးကြီးမမြင်တတ်ဘူးဒီမှာအရေးကြီးတယ်။ဒါကြောင့်အခုပဲအစပဲရှိသေးတယ်။နောက်ဆက်သွေးတဲ့အများကြီးလာအောင်မယ်လို့အဲ့လိုခွန်အားယူလိုက်တာနဲ့အဲ့ဒီအရာအတွက်တိုက်ခိုက်ဖို့တွန်းလှန်ဖို့ခွန်အားကရသေးတာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်ရင်ဆိုင်လာလာရတဲ့အခါမှာဒီအမြင်လေးကိုကျွန်တော်ပြောင်းဖို့လည်းလိုအပ်ပါတယ်ဆိုတာကိုဒီနေ့ခေါ်အပေးခြင်းတယ်တတရကြာရှုံးတဲ့ကြာရှုံးရတဲ့အကြောင်းရင်းကဘာလဲဆိုတော့ဂတိတော်ကိုမေ့လျော့လို့ဖြစ်ပါတယ်ဘုရားသခင်ကမခံနိုင်တဲ့စုံစမ်းခြင်းမပေးဘူးဆိုတဲ့ဂတိတော်နဲ့ထွံ့မြောက်ရာလမ်းကိုပြင်ဆင်ပေးမယ်ဆိုတဲ့ဂတိတော်ပေးချပြတာဖြစ်တယ်ဒါကြောင့်ဘလိုမျိုးစုံစမ်းခြင်းပဲလာလာကိုယ့်ကိုအပြစ်လို့ကိုယ့်အပြင်အနဲ့တွေးဆောင်တဲ့အရာကိုပြောတာနော်အခုကဘလိုမျိုးကိုကိုသွေးဆောင်မှုဖျားယောမှုပဲလာလာဘေကိုတတိယဖို့လို့လဲဆိုဘုရားရဲ့ဂတိတော်ဒီအရာကိုငါကြော်လွှားနိုင်တယ်ကြော်လွှားဖို့ခွန်အားလဲဘုရားပေးပြီးသားဖြစ်တယ်ဘုရားဂတိတော်ရှိတယ်ဆိုတော့အဲ့ဒီဂတိတော်ကိုအောင်မဲ့ဖို့လိုအပ်ပါတယ်ဒါကြောင့်အဲ့လိုမျိုးဂတိတော်ကိုမအောင်မဲ့တဲ့အခါမှာဘာဖြစ်သွားတတ်တယ်လဲဆိုတော့စုံစမ်းခြင်းမှာကျွန်တော်ကြာရှုံးတတ်တယ်ပြူလဲတတ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါကြောင့်ကြာရှုံးရတဲ့အကြောင်းရင်းကနံပါတ်1သူ့ရဲ့အာယုံတဲမှာဂါးတိုင်ပြောက်လို့ဖြစ်တယ်နံပါတ်2စုံစမ်းခြင်းကိုအကြီးကြီးပဲလို့သူမြင်လိုက်တဲ့အဲ့ဒီအမြင်ကြောင့်ဖြစ်တယ်ဆိုတာတွေ့ရတယ်နံပါတ်3ဂတိတော်ကိုမေ့လျော့လို့ဖြစ်တယ်နော်ဒီအချက်3ချက်ကိုအမြင်တန်းကျွန်တော်ဆင်ခြင်မယ်ဆိုရင်ဘလူမျိုးစုံစမ်းခြင်းမဲ့လာလာပြုလေးစရာအကြောင်းမရှိဘူးဆိုတာကိုဒီနေ့အမခံပြတော့မှဒီနေ့နှုတ်ကပတ်တော်အားဖြင့်ကိုအားပေးခြင်းသာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဆွေးနွေးစရာရှိသေးလားမသိဘူးเนาะတကယ်လို့နားမလည်တဲ့ဟာရှိတယ်ဆိုရင်ဒီလိုပြောတဲ့အချိန်မှာတခါနဲ့မေးလို့ရပါတယ်လို့အားနာစရာမလိုပါဘူးလို့เนาะရှိသေးလားမရှိပါဘူးရှိတော့เนาะဆိုတော့ဆက်သွားရအောင်ဒါဆိုရင်စုံစမ်းခြင်းနဲ့ကျွန်တို့ရဲ့အကျင့်ဆိုးအကျင့်ဆိုးဆိုတာကျွန်တို့အင်မတန်မှဒီတစ်သက်လုံးဆွေးလန်းလာခဲ့တဲ့အကျင့်ဆိုးကိုဘုရားကအောင်မြင်ခြင်းအခွင့်ပေးပါသလားကြမေးမယ်နော်စုံစမ်းခြင်းနဲ့အတူတသက်လုံးဆွဲလန်းလာတဲ့အကျင့်ဆိုးကိုဖခင်ကအောင်မြင်ခြင်းအခွင့်ပေးပါသလားပေးပေးပါတယ်နောင်တစိတ်နဲ့
นองดาสิทธิ์တော့ရှိဖို့လို့တာပေါ့โอเคဟုတ်တော့ตาလို့လीနောင်ดาရပြီးပြန်လှည့်လိုက်တော့အောင်မြင်ခြင်းတော့ရှိပါတယ်โอเคโอเคကျေးဇူးတင်နေဆိုတော့ចန်းစာတွေမှာလည်းဒီအကြောင်းအရာပေါ်ပြထားပါတယ်လို့ယောမအခန်းကြီး9အငယ်25 ပထမပိုင်းကိုကျွန်တော်နေနေလေးဖတ်ခြင်းတယ်ယောမအခန်းကြီး9အငယ်24ငါသည်ညွန်ညင်တော်သူဖြစ်ပါသည်တကားဤအသေးကောင်မှငါ့ကိုအဘေသူကယ်လွတ်မည်နီးတဲ့ငါတို့သခင်ယေရှုခရစ်အားဖြင့်ကယ်လွတ်တော်မူသောဘုရားသခင်၏ကြီးစိုးတော်ကြီးလာပေ၏လို့ပြောပါတယ်ငါမကောင်းဘူးတဲ့ငါကောင်းတယ်လို့မဟုတ်ဘူးတဲ့ အဲ့မတမ်းမှအကျင့်ဆိုးနဲ့ပြေဝတဲ့လူတယောက်ပဲတဲ့အဲ့လူမျိုးအကောင်ကိုဒီတက်တက်လုံးဆွေးလန်းလာခဲ့တဲ့ဒီအကျင့်ဆိုးမကောင်းတဲ့အရာကိုကျွန်တော်ရဲ့အတ္တဓာတ်တွေကနေခေရှားပေးနိုင်တဲ့ပုဂ္ဂိုလ်ရှိပါသလားတဲ့ရှိပါတယ်တဲ့ဘာလို့လဲယေရှုကသားတော်ယေရှုခရစ်ဖြစ်တယ်လို့ဒီမှာပေါ်ပြထားတာကိုသိရတယ်အဲ့ဒါကြောင့်တို့ကပြောတတ်တယ် တချို့ကပြောတတ်တယ်တချို့ကပြောတတ်တယ်နော်ငါတသဲလုံတောက်လာခဲ့တဲ့ဆဲလိတ်ဘလူဖြတ်လို့ရမှာလဲတဲ့ငါတသဲလုံတောက်လာခဲ့တဲ့အရက်ဘလူဖြတ်လို့ရမှာလဲရနိုင်လားမရနိုင်ဘူးလားရနိုင်ပါလေဘုဒ္ဓအဖြစ်လဲယေရှုအဖြစ် ယေရှုအဖြစ်ရနိုင်တယ်လို့ကျမ်းစာပြောတယ်။ဒါနဲ့ကျွန်တော်တို့ကပါလေခုအစွမ်းစနဲ့ကိုဖြတ်ကြည့်တော့အပေးရမလဲ။မရဘူးလေ။ဟုတ်။ရနိုင်မလား။မရ။ဖြတ်နိုင်ဘူး။အဲ့ဒါပဲ။အဲ့တော့မကောင်းတဲ့အကျင့်ဆိုးတွေကိုယေရှုဘုရားကကျွန်တော်ရဲ့အတ္တဓာတ်တွေကနေထေရှားပေးနိုင်တယ်။အေးဒီအကျင့်ဆိုးတွေကနေအောင်မြင်ခြင်းဖြင့်ပေးနိုင်တယ်လို့ကျမ်းစာပြောတယ်။ဒါကြောင့်ကျွန်တော်တို့
edi adatta re ma chi ne de chan de de edi tade lo swe lan la de a chin su de ku chin si ko krito ye let the ma anan lai de kha ma krito ga edi aya re ko te sha pe ma phit de a yin a tu mya ye ma kaung chaung a tin a tin be byo de basat ga pyaung le la de kha ma tu mya kaung chaung chin mwan de saka be byo de basat phit la ma I mean, then the gauging about a dinner in a three jone, three sole at Kama. Negative Bune Bay to Miago, way Pande book. The gay baby at we call General Majido Babu, Credo, Tago Pesha Beba. Gone no, do we call, gone no amigo. Puro Beba, look, second light at Kama. Do Miago. Possibly Bune and Yen and Gibroma. I paid that day, con a paid it Sagabo, no, I mean, I'm pure that day. ကိုညီတတ်တယ်လို့ဖြစ်လာပါတယ်။ဘုရားအဲ့ဒါဟာဘုရားရဲ့အလိုတော်အတိုင်းပြောမယ်ဆိုရင်ဒီနေ့ဒီတနေ့ဘုရားရဲ့အကျင့်နဲ့နီးကလာဘရော့မှာဘုရားရဲ့အလိုတော်အောက်မှာအသက်ရှင်တဲ့ယုံကြည်သူများဖြစ်ဖို့ဘုရားကအလိုရှိတာဖြစ်တယ်။အဲ့တော့ဒီနေ့စုံစမ်းခြင်းပေးတာနဲ့အလကားပေးတာမဟုတ်ဘူး။စုံစမ်းခြင်းကဘေးအရာကိုကျွန်တော်ပေးတတ်တယ်လေဆိုတော့ကျွန်တော်အရင်စိတ်ဝင်စားတဲ့အရာအဖြစ် ဖျားကအရင်စစ်ဆေးတာဖြစ်တယ်။ခမားပေအရာစိတ်ဝင်စားနေတယ်လေ။အပြောအပါစိတ်ဝင်စားတဲ့လူအပြောအပါနဲ့ဖျားကစုံစမ်းတတ်တယ်။လောဘများတဲ့လူကလောဘရှိတဲ့အရာပေအရာလဲအဲ့ဒါနဲ့ဖျားကစုံစမ်းတယ်။နော်အဲ့ဒီအတိုင်းပဲကိုအရန်ဒီလောကမှာဆွေဆွေလန်လန်ရှိတဲ့အရာကအခုကိုပထမအဆုံးစုံစမ်းစစ်ဆေးမဲ့အရာဖြစ်တယ်ဆိုတာကိုယုံကြည်သူဖြစ်လာတဲ့အခါမှာသတိရဖို့ဖြစ်တယ်။ အဲ့တော့ကိုလုံးကမယင်းနေတဲ့မတိကျွမ်းတဲ့အရာအဖြစ်ကျွန်တော်တို့ကိုဘုရားကစုံစမ်းမှာမဟုတ်ဘူးဆိုတာကိုလည်းနားလည်ဖို့ဖြစ်ပါတယ်။အဲကြောင့်ကိုအင်မတန်မှဆွေးလန်းတဲ့အရာကိုပထမဘုရားကကျွန်တော်တို့ကိုစုံစမ်းခြင်းပြုလိုက်တဲ့အခါမှာအောင်မြင်ဖို့အင်မတန်မှအရေးကြီးတယ်။ဆိုတော့အဲ့ဒီအောင်မြင်ခြင်းလေခုနပြောသလိုပဲဘုရားပေးတဲ့ဂတိတော်နဲ့ကျွန်တော်တို့အောင်မြင်ခြင်းခွင့်ရှိသလို့
ye shu aphi on yin chin kwin shi de so ra ko tadiya po chit de so ra tin ne kwa phi chin na phit par de pi lo chano song san chin jong twi la de a kha ma cha shong se de a ya thong myo shi de chano ko cha shong se de a ya a sin sin bo no cha shong se de a sin ko pyo me so yin असें लेसें लो शीते सो कुन तुया बारे ताजों ऐ ठी अचाऊ या कुन रू फटिया ओ कबाऊ जा खांजी तो अंगे छाऊ ने छाऊ का ने शेठी फाया ओ कबाऊ जा खांजी तो แกสุรจรุอดุตุกว่าผ่ายอ๋อกบ้าอุจังขันจิตองค์6 มิมะมิมะติมิมิอติโกมิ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 
ชุบใส่ล้วยคาสีโกจ่าอีเนเอ๋อเฉิงตวินโทอุยไนทอระอศีพยาทิชินจ้วตอมอลูลิมยาดุกิจาลินอทันโดมะลุจิงกา ကိုယ့်ရဲ့အပင်တို့တွင်ဘုံပွယ်လဲနေကြပြီကျေးဇူးတင်ပါတယ်ဆိုတော့ဒီနေရာမှာအပြစ်စုံစမ်းခြင်း၌ကြာရှုံးစေတဲ့အဆင့်၄ဆင့်ကိုကျွန်တော်တို့တွေ့ရပါတယ်ပထမအဆင့်ကပါလဲဆိုတော့ကြည်မြင်တဲ့အဆင့်ဖြစ်ပါတယ်အဲ့ဒီအတိမစားရဘူးလို့ဘုရားပညာထားတဲ့အတိကိုဘယ်လိုကြည့်ရလဲ ဒီအဒီပင်ကိုအဒီကိုမဆားရဘူးဆိုတော့အဒီကိုဘယ်လိုကြည့်လဲမိမ့်မမိမ့်မဘယ်လိုလဲအေဝအေဝအေဝကြည့်တယ်ဆိုတော့ကျွန်တော်တွေ့ရတယ်တော့သူကြည့်လိုက်တဲ့အခါမှာတဲ့အဲ့ဒီအမြင်သူကြည့်မြင်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့စားပွဲကောင်းခြင်းအစင်းလေးလာခြင်း ပညာသူပွားစေလူတော်ငါနှစ်သက်ဖွယ်တော်အပင်ဖြစ်ခြင်းဆိုတဲ့အကြောင်းအရာတွေကိုသူမြင်လိုက်တယ်မြင်လိုက်တယ်အဲ့ဒါကြောင့်သူအတိအစာဖြစ်သွားတာဆိုတော့ဒါကြောင့်ကျွန်တော်ရဲ့အကြည့်အမြင်ကအင်မတန်မှအရေးကြီးတယ်ကျွန်တော်ပတ်ဝန်းကျင်မှာအားလုံးကကျွန်တော်ကိုဆွေးဆောင်တဲ့အရာကျွန်တော်ကိုသွေးဆောင်တဲ့အရာကြီးပဲဖြစ်နေတဲ့ကဘာကြီးမှာကျွန်တော်အသက်ရှင်နေတာဖြစ်တယ် အဲ့တော့ဒီအကြည့်ကအင်မတန်မှအရေးကြီးတယ်နော်ဥပမာအမျိုးသားတစ်ယောက်ကအမျိုးသမီးတစ်ယောက်ကိုကြည့်တဲ့ပုံစံဟုတ်ဒီလိုပဲတာမန်ကျွန်တော်ကြည့်တဲ့အခါမှာဩဘုရားသားသမီးတွေနော်ဘုရားရဲ့လက်ရာတွေလှတယ်ဆိုတဲ့အရှင်းနဲ့ကျွန်တော်ကြည့်ရင်ဘာမှစုံစမ်းခြင်းရှိနိုင်သလားမရှိနိုင်ဘူးဆိုတော့ဒါပေမဲ့ အမျိုးသားတစ်ယောက်ကအမျိုးသမီးတစ်ယောက်ကိုကြည့်တဲ့အခါမှာကောင်းကနဲ့ခြေအဆုပ်ခွေးချမ်းစိတ်ဖြာပြီးတော့မှကြည့်လိုက်ပြီးစံသာစုံစမ်းခြင်းဝင်သွားပြီတမက်အဲ့တော့အကြည့်ကအင်မတန်မှအရေးကြီးတယ်နော်အဲ့ဒီတိုင်းပဲတခြားပစ္စည်းတစ်ခုခုကိုလည်းကိုလိုချင်တဲ့ပစ္စည်းတစ်ခုကိုတအားကြည့်လိုက်တဲ့အခါမှာအဲ့ဒီပစ္စည်းကိုလက်ထက်ရောက်မှဂျင်းတဲ့တဘာဝကျွန်တော်လူသားမှရှိတဲ့အတွက်ကြောင့်မ
အဲ့ဒါကြောင့်ပထမအဆင့်ကျွန်တော်စုံစမ်းခြင်းကြုံတွေ့တဲ့အခါမှာကြာရှုံးစေတဲ့အကြောင်းရင်းကကျွန်တော်ရဲ့
จิ่มเย็นเจียนผิดเด้ซอจะตุยยาดาโกดีโลမျိုးอาจารย์จี้จี้ยินบาผิดเมย์ซอราตีเดดีดีจีเนี่ยดาโกอาจารย์จี้ดีแอนาไลซ์ลุโปรมาควีชันสิกผ่าโปรมาจี้เมย์ซอยินดาสงสารจิงกะจรุโกโลงวะนลันมะทูนายอองจะชุ่งอองสงสารเมอะหยาผิดลาเนเมย์ซอดาโกจรุตริยาพูดออกไปเดทีเนี่ยจะชุ่งเนี่ยดูอารมณ์เนี่ยดีอะไดบาเป ดาวิมินจีบาผิดโลจ่าชงเกดาดีไดเบ้ตุซินจันโบมาช่องโปรมาดีไดเบ้อโบยางกะเนี่ยชับโปรมาตุจี้ยินจ่าชงเสียจ้องบ่ရှိบูควายจ่าเบ้เมนั้นโดออกมาเยชูเน่เดอะမျိုးตะมี้โกกะยุตะไซตุกะอะตี้สิตุจี้ชุเดอะตั่วจ้องดีโลမျိုးสงสารจินสงสารจินโกตุจุ่ยจ่องโปรมาจ่าชงตวาดาผิดเดซอจุ่ยยะ ဒါကြောင့်ကျွန်တော်ရဲ့အမြင်ကကြည့်တဲ့ပုံစံကအိမ်မရမအရေးကြီးတယ်ပထမအဦးဆုံးကျွန်တော်တတိထားရမယ့်အရာကကျွန်တော်ရဲ့အမြင်ကြည့်မြင်ခြင်းဖြစ်တယ်ဆိုတာကိုဒီနေ့ကိုအားယူဖို့ပေါ်ပေးချင်တာဖြစ်တယ်ဒုတိယအဆင့်ကပါလဲဆိုတော့တမက်ခြင်းဖြစ်တယ်ကြည်ပြီးပြီးဆိုရင်အဲ့ကိုသဘောကျတဲ့အခါမှာတမက်ခြင်းဆိုတဲ့ရယူပိုင်ဆိုင်ခြင်းတဲ့စိတ်ရှိလာမှာဖြစ်တယ် အားစဝင်စားတဲ့အရာကကုစီရောက်လာအောင်လုပ်တတ်တဲ့လူတွေရဲ့တဘာဝရှိတဲ့အတွက်ကြောင့်ဘလူနီလာနဲ့ပဲဖြစ်ဖြစ်ဒါကိုငါသိမ့်ပိုက်ရမယ်ဆိုတဲ့စိတ်ရှိပြီးသားဖြစ်တယ်။ဒါကြောင့်တာဝိမင်းကြီးလည်းအကြာကြီးကြီးလိုက်တဲ့အခါမှာဒီအမျိုးသမီးကိုသိမ့်ပိုက်ခြင်းတဲ့စိတ်ရှိလာတဲ့အတွက်ကြောင့်သူကတတ်မဲ့ခြင်းတဲ့စိတ်ရှိလာတဲ့အတွက်ကြောင့်ဒီအဖြစ်ကိုသူကျူးလွန်မိတာ
de so da ko tri ya pu phit de so tam mat de a sin chi la de kha ma ko na chan sa de ma de pyo de no sa pwe kaung de a di a pin sa la yin do so de di chi ma le thuk ko pyo tha da shi de mye sit pwin lin la me phaya ke do phit la me so de a ya tkin be sit win sa se de sa ga ne di satan le thuk ko swe saung tha pi da phit de twet chaung ကြည့်လိုက်တဲ့အခါမှာဒီတက်မဲ့ခြင်းဟိုစားကူစားရမှကျေနပ်မယ်ဆိုတော့ပုံစံမျိုးဖြစ်လာတယ်။နောက်အဲ့ဒါကြောင့်ဒီအာဒီအေဝလေဒီနေရာမှာကြာရှုံးခဲ့တယ်ဆိုတော့သူရတယ်။ဘာကြောင့်လဲကျွန်တော်စီမှာအပိုင်းတစ်ပိုင်းရှိပါတယ်။ဘာနဲ့ပါလဲဆိုတော့ခန္ဓာပိုင်းနဲ့ဝိညာဉ်ပိုင်းဆိုတဲ့ပိုင်းနှစ်ပိုင်းရှိတယ်။ ခန္ဓာကဘယ်ကနေလာတာလဲညီမုတ်ကလာဟုတ်တယ်ညီမုတ်ကလာတယ်ဝိညာဉ်ကဘယ်ကလာတယ်ဖျားသခင်ဖျားလာတယ်ဒါကြောင့်လူသေးဆုံးတဲ့အခါမှာခန္ဓာကိုယ်ကမှသားလိုက်လေညီမှသားတယ်ညီကြီးမှသားတယ်ဝိညာဉ်ပေသွားတယ်လို့ပြောလေဖျားသခင်ကြီးပဲဟုတ်တယ်ဝိညာဉ်ကဝိညာဉ်ပေတဲ့ ရှင်တခင်စီသွားတယ်လို့ကျမ်းစာထဲမှာသူပေါ်ပြထားတယ်ဆိုတော့ဒီနေရာမှာခန္ဓာကမြေမုတ်ကနေဖြစ်တာဖြစ်တယ်လို့ပေါ်ပြထားတဲ့အတွက်ကြောင့်အင်းကကိုလေးလေးနဲ့နဲ့တတိယအခုလိုအပ်ပါတယ်။ဒါကြောင့်ဒီခန္ဓာကမြေမုတ်ခန္ဓာကမြေကြီးကနေထွက်လာတဲ့အရာမနှမြကိုလူချင်းတာဖြစ်တယ်။ဘာကြောင့်လဲမြေကြီးဖြစ်လို့အဲ့ဒီအရာကိုတတ်မဲ့အခုကျွန်တော်တို့ ဒီခန္ဓာပုံပြို့ဖို့ကြီးထွားဖို့ဗာစားရလဲစာတမြေကြီးထဲရနေထွက်တယ်အစအတိအနံအရွက်ဒီစားရတယ်နော်အဲ့ဒီတိုင်းပဲဒီတရားမှာလေပတ်နေတဲ့သွေးတွေဆဲတွေအားလုံးကဒီမြေကြီးအရာတွေကိုပဲတောင်းတနေတာဖြစ်တယ်မြေကြီးကနေထွက်လာတဲ့အရာအခုကျွန်တော်တို့ကိုစုံစမ်းစေတဲ့အရာကကောင်းကင်ကနေလက်မလာဘူး တချမ်းကျူကပားနဲ့လေလာသလားမလာဘူးနော်ဒီမြေကြီးကနေပဲလာတာဖြစ်တယ်အစားအသောက်အားဖြင့်ဖြစ်မလားအပြောအပန်းအားဖြင့်ဖြစ်မလားလူပုဂ္ဂိုလ်အားဖြင့်ဖြစ်မလားပစ္စည်းပစ္စယအားဖြင့်ဖြစ်မလားဒီစုံစမ်းခြင်းကမြေကြီးကနေထွက်လာတဲ့အရာအားဖြင့်ပဲကျွန်တော်တို့စုံစမ်းနေတာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါကိုလေတချိန်တည်းမှာကျွန်တော်တတိယဖို့ဖြစ်တယ်ဒါကြောင့်ဒီမြေကြီးကနေထွက်လာတဲ့အရာမန္တမြဘ
ဒါဟာကျွန်တော်ကိုကျမကိုဝိညာဉ်ရေးရာမှာကြွှွန်အောင်လုပ်ပေးနိုင်တဲ့အရာတမျိုးဖြစ်တယ်ဆိုတာကိုအမြင်နဲ့တတိယကိုတို့ပါတယ်ဒါတဲ့ဒါကြောင့်ဘုရားသခင်ကလူကျင်တဲ့စိတ်ရှိတာကိုမသားမြင်ဘူးဒါပေမဲ့ဘာကိုဘုရားကတားမြင်တယ်လေဆိုတော့လောဘစိတ်မရှိပါနဲ့လို့ဘုရားပြောတယ်လူအပ်တာတဲ့ပူတာကိုတအားကြီးဒူလောင်တာကိုဘုရားမကြိုက်ဘူး လူအပ်တယ်လို့ဘာလူအပ်တယ်လဲလူအပ်တယ်လို့ကိုဘုရားကကောင်းကြည့်ပေးမိဘုရားဖြစ်တယ်ဒါကြောင့်လူအပ်တဲ့အရာကိုတောင်းပါလို့လေဘုရားကပြောတယ်ဒါပေမဲ့မလူအပ်ဘဲနဲ့သူများတော်မှတလောက်ရှိတာပဲငါလည်းရှိရမယ်ဆိုတဲ့ပုံစံမျိုးနဲ့မလူအပ်ဘဲနဲ့အဲ့လိုမျိုးကို့အတွက်ဆိုပြတော့မှအာလောဘနဲ့လှုပ်ဆောင်တာဘုရားမကြိုက်ဘူးဆိုတာကိုတွေ့ရတယ်ဒါကြောင့်အဲ့ဒီအရာတွေအားလုံးကကျွန်တော်တို့ကို ဝိညာဉ်ရေးရာမှာကြဆင်းစေတဲ့ကြရှုံးစေတဲ့အရာတွေဖြစ်တယ်ဆိုတာကိုတတိယကိုလို့အပ်ပါတယ်မတုံးနဲ့လို့ဘုရားမပြောဘူးတုံးပါဒါပေမဲ့အကျိုးရှိစွာတုံးဖို့ဖြစ်တယ်ကျွန်တော်ဝိညာဉ်ရေးရာကိုကြဆင်းစေမယ်ကြရှုံးစေမယ်ဆိုရင်အခုကျွန်တော်တို့အတုံးပြုတ်တဲ့အရာလေကျွန်တော်လက်ထက်ကနေဖေရှားသိရင်လေဖေရှားရမှာဖြစ်တယ်ဒါကြောင့်ရှင်ဘောလို့ကအဲ့ဒါကိုခဏခဏသူပြောတယ် လောကအရာမှာကျွန်တော်ဘာမှမကြွားချင်တော့ပါဘူးတဲ့ကြွားစရာသူ့စီမှာအများကြီးရှိတယ်တဲ့ဘာကြောင့်သူမကြွားတော့တာလဲဒါဒီအားလုံးကိုမစင်လို့သူသတ်မှတ်လိုက်တယ်တဲ့ဒီအရာတွေကသူ့ကိုဝိညာဉ်ရေးရာမှာသူ့တက်စေတဲ့အရာတွေမဟုတ်ဘူးတဲ့ကြဆင်းစေမယ့်အရာတွေပဲဖြစ်တယ်ဆိုတော့မကြွားတော့ပါဘူးတဲ့ပြီးတော့သူဘလောက်ထိတတိထားတဲ့စကားကိုပြောလဲဆိုတော့သူကအမေသာရမ်းကြိုက်တဲ့ပုံကိုဖြစ်တယ်တဲ့
निया मा ची ने रे लूरी आ मेदा मसा जा बो रे अरा जाओ तू अमेदा को ले तू मसा रो बा अरा जाओ चनु ये लुक सोंग ने अया रे का चनु तियाव थे अद्व बे म होत चनु साइन ने ने पवन जिन मा मी दान सु नो चनु ने तो उजिन ने साइन ने रे पुगु रे आ लों ने ले पत्त दे सु रे अया को चनु तरीया को फिट दे कु जाओ तू म्या ठी खाई दा ठी मी ले सिया या ชีลาตัดเตะสรอกก็เลยตริยาผู้ขึ้นเลยสรแล้วถ้าก็ตําแม่จิ้นဝင်ลาได้อาคามาเปอสิ่งโกเปลี่ยนยောက်ลาตัดเลยสรจูลุนเนี่ยอสิ่งโกยောက်ลาตัดเตะสรจูลุนคุยได้สรจูลุนเนี่ยอสิ่งสรากสิ่งโกอลุไล่ได้อสิ่งဖြစ်တယ်လို့ပြောပါတယ်คุณน่ะမျက်စိเนี่ยอายุคันပြီးပြီးတော့နှလုံးသားထဲမှာ တမက်တဲ့အဆင့်ရှိလာတယ်ပြီးတော့အဆင့်ကပါလုတ်ကလေးဆိုတာကိုလက်တွေ့ခေါင်တယ်ပေါ့ဘူးအားပေးလာတဲ့အခါမှာကျူးလွန်တဲ့အဆင့်ကိုရောက်လာတတ်တယ်ဆိုတာတွေ့ရတယ်အဲကျူးလွန်တဲ့အဆင့်ကကိုယ့်ရဲ့စိတ်ကိုအလိုလိုက်တဲ့အဆင့်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ခင်ဗျာဘယ်လောက်ပဲမျက်စိနဲ့ကြည့်ပြတော့မှဒီဘယ်လိုပြောမလဲမျက်စိဘယ်လောက်ပဲကြကြဒီနေရာမှာဖြတ်တောက်လိုက်ရင် တမက်တဲ့အဆင့်ကျူးလွန်တဲ့အဆင့်ကိုရောက်သွားမှာမဟုတ်လူတိုင်းကနေတိုင်းမနေ့အိယာထကလေးကနေမျက်လုံးပွင့်ပြီးတော့မှတနေ့ကိုသွားလာနေတာဖြစ်တယ်ညအိယာဝင်တဲ့အချိန်ကျမှမျက်လုံးပိတ်တာဖြစ်တဲ့အတွက်ကြောင့်တနေ့ကုန်ကြည့်တဲ့အခါမှာဒီလိုမျိုးစုံစမ်းမှုမျိုးတွေကိုအကြုံတွေ့နိုင်ဘူးလို့ပြောလို့မရဘူးရှိမှာပဲသူစိတ်ဝင်စားတဲ့အရာတွေအများကြီးရှိမှာပဲမျက်စိကြတဲ့အရာတွေအများကြီးရှိမှာပဲ
असें चूलों दे असें को जो मतवाना ही बुरा को दिया को भी पारे तो दिने योजी दुनिया आमिर ना का दी असें मां ये लाइन नहीं है तो जो दी असें मां चेताव नहीं है तो जो आमिर ना चेते सो को दिने वो आप बेचने ना सोंगा लूरी बालू दा दले सो चूलों भी जाने मैं भी बु बालू दा दले सो को चूलों थारे या को फोंग भी बु फोंग वे बु चूसा दा दे सो रे या को तु या दे तो आदाने एवा को ले प्या का शारे दे ने ए दे चिंग मा शारे का मा दुरु नियाव का बालू दले सो फोंग वे ले ने जा इ जो बादे लूरी ए चिंग चिते तो जो अभी देखो लो लाई दे ये सी जा रे तम्मे दे चोलों ब्रो मा फोंग वे लाई दे आदार दाबरु मा मदी भू चो दावी बो नो वंदा स्वाने दिलु ने रे का मा ना देखो सुन जान चिंग जान ला रे ये सी
ตําแม่เตจูลุนเตนอกตะคู่ปงกวยผู้บ่มาบ่เก็ดต่อบ่เอ้ยนี่ปုံซันမျိုးเสร็จตัวได้ลูหาอะอะเป็ดลุ่ส่งได้อะคามาบ้ามาดิพยาทခင်เยบ้องตอโกที่ไข่เตพยาไม่ใจได้อะหยาผิดเตสู่ราโกบะลောက်เปดีดิอะเป็ดตะคู่ลุ่กูวุ่นมะเล่เตยงจีดูผิดตัวได้เตสู่ราโกจรุตุยาบ่า ဒါကြောင့်ကျွန်တော်အောင်မြင်ဖို့ကပထမကျွန်တော်ကြည့်မြင်တဲ့အဆင့်မှာရက်ဖို့ဒီအဆင့်မှာပဲဒါကိုကျွန်တော်ဖြတ်တော့ပေးဖို့လိုအပ်တယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီဖုံးွယ်ခြင်းလို့ပြောတဲ့အရာကဘာလဲဆိုတော့လွေးချတဲ့အဆင့်ကိုလည်းရောက်လာတတ်တယ်နော် ဘာကြောင့်လဲဆိုတော့ကျွန်တော်တို့တစ်ခုခုအဖွဲ့အစည်းတွေမှာပဲဖြစ်ဖြစ်မိသားစုတွေမှာပဲဖြစ်ဖြစ်တစ်ခုခုမပြည်ပြင်တဲ့အရာရှိလာတဲ့အခါမှာဟာကျွန်တော်အကြောင်းပဲကျမအကြောင်းဒီလိုဖြစ်သွားတယ်လို့ဝန်ခံဖို့အသိမရှိဘူးအာဟိုကောင်းကြောင်းလေဘုဒ္ဓအကြောင်းလေဘေဝါအကြောင်းလေသူတို့တော့မှလူကိုယ်တိုင်ကမမားတလူလူနဲ့လူကိုယ်တိုင်မပါတလူလူနဲ့ဒီလိုလွေးချတဲ့အရာလည်းရှိတတ်တယ်ဒါနဲ့
စ်တယ်ဆိုတော့ဒီနေ့တွေ့ရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုကိုတိုင်းအားနေသွားပြီဒီလိုမျိုးတနေ့ရရမှာကြာရှုံးသွားပြီဆိုရင်ကိုကိုတိုင်းလေးပါတယ်လို့ဝင်ခံတတ်ဖို့အင်္ဂါမအရေးကြီးတယ်ကိုကိုတိုင်းမဝင်ခံဘူးဆိုရင်ဘယ်သူနဲ့တူတယ်လဲဆိုတော့အာဒံနဲ့ဧဝနဲ့လှုပ်ဆောင်တဲ့ပုံစံမျိုးနဲ့တူသွားမှာဖြစ်တယ်သူတို့နှစ်ယောက်ကဘာပြောခဲ့လဲဆိုတဲ့အရာကိုကြည့်တဲ့အခါမှာအာဒံကဘုရုပ်ကိုအပြစ်ပုံချလဲဘုရားကိုလေဘုရားဘုရားပေးတဲ့ဒီအမျိုးသမီးကြောင့်အပြစ်ပြုမိပါတယ်လို့နော်ဧဝကဘုရုပ်ကိုအပြစ်ပုံချတယ်မွေဘုရားမွေကိုနော်မွေကြောင့်ပါတဲ့ပြီးတော့အဲ့လိုမျိုးတစင်ချင်းအပြစ်ပုံချတဲ့အခါမှာအဲ့ဒီအမင်္ဂလာဘုရုစီရောက်လာတယ်လူတွေစီပဲရောက်ကျူးလွန်တဲ့လူစီပဲရောက်ဒီကြီးစီဟုတ်တယ်အာဒံမာယောအေဝမာယောအေဝမာယောမွေမာယောဘောမာယောမြေကြီးဘောမာယောအဲ့ဒီကျင့်ကျင့်အမင်္ဂလာရောက်လာတယ်ဆိုတော့တွေ့ရတယ်နော်အဲ့ဒါကြောင့်တို့ရဲ့အတ္တမှာအဲ့ဒါလေရှောင်ရှားမယ့်အရာတစ်ခုဖြစ်တယ်ဆိုတော့ကိုဒီနေ့ဟောပြခြင်းတယ်ပြီးတော့ကျွန်တော်တို့ယုံကြည်သူများရဲ့အတ္တမှာအထူးသဖြင့်ကျွန်တော်တို့ကိုစုံစမ်းတဲ့အရာဆုံးဆန်းခြင်းရောက်လာတတ်တဲ့သွေးဆောင်ခြင်းရောက်လာတတ်တဲ့ခန္ဓာ၃မျိုးရှိတယ်လို့ကျမ်းစာထဲမှာပေါ်ပြထားတယ်။အဲ့ဒါကတိယောအခန်းကျင်းနှစ်အငယ်၁၅နဲ့၁၆ဖြစ်ပါတယ်လို့တိယောရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကျင်းနှစ်အငယ်၁၅ကနေ၁၆ဟုတ်တယ်အငယ်၁၅ဆက်လောကကို၎င်းဖတ်ရအောင်လောကလောကကို၎င်းလောကလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်လောကကိုချစ်သောသူပိတိကအမင်းတော်ကိုချစ်ခြင်းမေတ္တာရှိလောက၌ရှိသမျှတော့အရာဒီဟုတော်ဘူကာယသမဲ့ခြင်းမျက်စိသမဲ့ခြင်းလောကီစီစီ၌ပေါ်ချောချင်းတို့ကမဲတော်နှင့်သက်ဆိုင်လောကနှင့်သက်ဆိုင်ကြသည်ဟုတ်ပြီကျေစုတည်နဲ့ဒီနေရာမှာကျောင်းစီကိုရောက်လာတတ်တဲ့တွေးဆောင်ခြင်းဖျားယောင်းခြင်းသုံးမျိုးရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ပထမကဘာလဲဆိုတော့ကိုယ်ကာယတမဲ့ခြင်းလို့ဖော်ပြထားတာကိုတွေ့ရတယ်ကိုယ်ကာယတမဲ့ခြင်းအားလုံးကျွန်တော်သိပါတယ်ခုနပြောသလိုမြေကြီးခန္ဓာဖြစ်တဲ့အတွက်ကြောင့်မြေကြီးအရာတွေကိုဘာလုပ်တယ်လဲ
တ်မှတ်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတယ်เนาะအဲ့ဒါကိုကျွန်တော်တို့ခုခုကိုလည်းအဲ့ဒါကိုတိထားဖို့အင်မတန်မှအရေးကြီးတယ်ခုကံရတ်တ်မှတ်ခြင်းလို့ပြောတဲ့နေရာမှာပါလေပါလေဆိုမတရားတော်မေထုံမိဝေခြင်းလည်းပါတယ်မတရားတော်မေထုံမိဝေခြင်းပါတယ်ညှဉ်းညွှန်းစွာခြင်းခြင်းလည်းပါတယ်အစာအတော့လွန်ကျူးခြင်းလည်းပါတယ်ပြီးတော့ပြင်းရည်ခြင်းလည်းပါတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်မတရားတော်မေထုံဆိုတာကဘာကိုပြောတာလဲမတရားတော့မေထုံဆိုတာလက်မထပ်ပါနဲ့ပေါင်းနေတာလိန်သူချင်းဆက်ဆံတာလည်းပါဟုတ်တယ်လူနဲ့တိရစ္ဆာန်နဲ့ပညာချက်ကိုလွန်ကျူးတာပညာထားတဲ့အရာတွေလွန်ကျူးတာဟုတ်တယ်မတရားတော်မေထုံဆိုတာကတဘာဝကိုစန့်ကျင်တဲ့မေထုံကိုပြောတာဖြစ်တယ်ကျွန်တော်တဘာဝကိုစန့်ကျင်တဲ့ပုံစံမျိုးနဲ့မေထုံပြုတာကိုဖျားကြိုက်လားကြိုက်ဘူးကြိုက်ဘူးเนาะဖျားလုံးဝမကြိုက်ဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကျွန်တော်ရဲ့အတ္တတမှာဒီမတရားတော်မေထုံပြုခြင်းဟာအင်မတန်မှဖျားယွင်ရှာတဲ့အရာဖြစ်တယ်ဆိုတာကိုတတိယဖို့ဒီနေ့နှိုးဆော်ခြင်းတာဖြစ်တယ်ပြီးတော့ကျွန်တော်တို့ညှဉ်းညွှန်းစွာကြင့်ခြင်းဆိုတာပါလဲညှဉ်းညွှန်းစွာကြင့်ခြင်းဆိုတဲ့အရာလည်းပါเสียห้างมาลามสิเอาขณะเลยเนาะขณะเลยที่มาอานอจาကြားရတယ်နော်ကြားရတယ်ရှင်အေးဟုတ်ပြီဒါဆိုတော့ဒီအတန်နဲ့ပဲဟိုတင်လို့ရအောင်ဆိုတော့ဒီခုနပြောတဲ့အတိုင်းပေါ့နော်ဒီ96ဒီ
Madiaro metung, yin yu chin, sat out sun chu chin, pin yi chin sari a yarika, kukaya tamejima pare, suri a yaku bono, to do, de la duchia rapi pare, piro di nyesi tamejin, suri a yaku, to de la chile kamaro, nyesi tamejin suraga, shishin pyomes, and nyesi a satui a yaku, yora chite, throw to do a cooking maro di. Yes, the Majin are of Bubro Ma who do the kick it at the jump. Twin Twin JJ Shilare, so I wouldn't root be at it. No, the Messi the Majin, though Bjorde Niama. Boy, Kigari, Kimaro, the law of tea, Twin Jemu, Mashi, the law of Kidabono, Alone, Lolo Chun Chun Le, the Twala Jade, Wussin Jade, Kimaro, the law of Kitchen Room, Mashi Beme. A cooking maro, Janru, the Luri le, Blue Yamle, the King Ne and Yibo, King Ne Leon Yi Twimu, she on Chusa Lade, Kamaro, the Ayarika, Imadam, Matti Tayame, Ayari, Kittes, but Janru, two yarded. Chishin Biome suing, Janru ga, Pond alone, Yashi be suing, Janru, a bit lobu, Imadama, Luere, Kit Kilabi. No, who a cante, my lady. Blue Yamle, Lung area, Busu Bono, Yessi Satri Yarile, Shila Date, Drago General, Tuyade, Dajon General, Ponde Male, Maconde Yari, Yaji Shide, Conde Yari, Shidalu Bono, Maconde Yari, Yaji Shide, Ada John General, the Messi Tamejin Ha, Dine Kema, a pupil, Imadama, Luede, a Yat, Uchilade, Drago General, Ria Pupibane, Dajon. Say, I young day, my new Yago, I young can like be so in Edaga, Missy the Majin Pitabi, Sago, Ria Pupipare. Alone a DB that you drop yourself from Blue or not. Draw log is easy in a Wajajin, Sure Yago, and a Georgian, eh? The logama, Chinia Chinde, Sanda, she be so in a log is sitting my Wajajin, Bala be pite. Sisi and Nene la, Anna Nene la, Santa and Nene la, to cook, cune, Wagu, two tongue chin there, say she la be swing. The log is his ma, Wajajin Pite, so to Ria Pite. A jump. Eddie Ayari, along yet a nichoga. Mamma not pibade. Mana tongue lodging ha, the log is his in my Wajajin yet, the Imadama ye chide, a chet the chet pite. So I go to the road to Yabade, the John. The Ruga, Mana Suraga, the Rutin Tine, a Yago Biome Suyen, Luriga, a Yan Chandare Kama, a Yan Asimian Lade Kama, a Yambo, Anna Shi Lade Kama, the Yeji Bogu Dio, or no, Tin Shari Bogu Dio Chilade Kama, Mana Shime, Lu Yaro Akin, Tongwa Jame, Lu Yaro Akin, Tinja Beme, the Gate and all. Machine Lule Bamana Shile Machimana Sureya Machula Shide no Machide Lule Mana or Shidabe to a dine dane to Shidabe. And I don't edi mana Imadama Janugo and the Bede a Yakide Surago Ya Pukipade Dajon Wajwajinha di Mamana Api Yaulada Pide Surago Diya Punu Sochende Dajon Jure at Dama a two to be the ສົງຊັ້ນຈင်းກະດີຕົ້ມຍູ້ແດ່ອັນນີ້ເບເຈົ້າລາດາຜິດເດຜູ້ກາຍະຕະເມຈင်းມျက်ສີຕະເມຈင်းໂລກີຊີສິນໃນວາຈວາຈင်းສຸດແດ່ອຍາຕົ້ມຍູ້ກະຫນີ້ໃຕ້ເຈົ້າຜູ້ຕື້ສອງແດ່ອຍາສົງຊັ້ນແດ່ອຍາຜິດເດສຸດວ່າຜູ້ເຈົ້າດີຢາຜູ້ຜິດပါແດ່ສະນັ້ນດີນີ້ຍາມມາຄຸນະບອກດລູເບດີຈັນນະບາບອກເລີຍເຊື່ອ လောကကိုလကောင်းလောကမှာရှိတဲ့အရာကိုလကောင်းမချစ်ကြနဲ့တဲ့နော်ဆိုတော့မချစ်ကြနဲ့လို့ဘာဖြစ်လို့ပြောလဲလောကကိုချစ်ပြီဆိုရင်ဘုရားကိုချစ်အားဘာဖြစ်သွားမလဲရော့သွားမှာဖြစ်တယ်ဆိုတာကိုဒီနေ့ပြောတာ နော် ပြီးတော့လောကကိုချစ်တော်သူမိဒီကခမဲတော်ကိုချစ်ချင်းမြတ်တာမရှိဒီမှာရှင်းရှင်းလင်းလင်းပြန်ပေါ်ပြထားတယ်လောကအရာကိုပဲတတ်မဲ့ဆွဲလန်းတယ်လောကအရာကိုပဲချစ်တဲ့ပုဂ္ဂိုလ်ဟာ
ဖယားကိုချစ်တယ်လို့သူပြောတာဟာလင်းညာတာပဲလို့ပြောချင်တာဖြစ်တယ်ဒီနေ့ကျွန်တော်တို့ဒါရှိရှိလင်းလင်းဖယားပြောတဲ့စကားဖြစ်တယ်ဒါကြောင့်ဖယားကိုချစ်တယ်ဆိုရင်လောကအရာကိုချစ်ဖို့မလိုအပ်ဘူးဒီအတုံးမလိုဘူးလို့ပြောချင်တာမဟုတ်ဘူးအတုံးလိုတယ်ဒါပေမဲ့အဲ့ဒီအရာတွေကိုဖယားနေရာမှာမထားဘူးဖယားလောက်ချစ်ဖို့ကျွန်တော်ကိုတွင်တင်နေတာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့ကြောင့်ခုနလောကအရာကိုချစ်တဲ့အခါမှာတဲ့เนาะဖယားကိုမချစ်ဘဲနဲ့လောကအရာကိုချစ်တဲ့အခါမှာခုနကျွန်တော်တို့ပြောတဲ့ကုကံရတတ်မဲ့ခြင်းမျက်စိတတ်မဲ့ခြင်းလောကီစိတ်စဉ်၌ဝါကြွားခြင်းဆိုတဲ့အရာ၃မျိုးရောက်လာမယ်လို့ပြောချင်တာဖြစ်တယ်ဒါပေမဲ့ဖယားကိုခမားတကယ်ချစ်ပြီဆိုရင်အေးဒီအရာကခမည်းရဲ့ချစ်ချင်းကိုဘယ်တော့မှအနိုင်ယူမှာမဟုတ်ဘူးလို့ပြောချင်တာဖြစ်တယ်။ဒါကြောင့်ဖယားနဲ့ခမည်းသွားလာပြီဆိုရင်ခမည်းပတ်ဝန်းကျင်မှာဘလိုမျိုးစုံစမ်းခြင်းပဲရှိရှိအရာရာအလုံးကိုခမည်းအောင်မြင်နိုင်မှာဖြစ်တယ်ဆိုတာကိုကျွန်တော်တို့သွန်တင်နေတာဖြစ်တယ်။ဟုတ်ပြီ။ဆိုတော့ဒီနေရာမှာထပ်ပြီးတော့မှကျွန်တော်မေးခွန်းလေးတစ်ခုမေးချင်တယ်။စုံစမ်းနောက်ချစ်ခြင်းဟာအပြည့်ဟုတ်ပါလားစုံစမ်းလို့ရှိခြင်းကအပြည့်မဟုတ်ဘူးကျူးလွန်တဲ့လူပဲအပြည့်ရှိတယ်လက်ခံတဲ့လူဟုတ်ပြီကျေးဇူးတင်တယ်ဟုတ်တယ်စုံစမ်းနောက်ရှိခြင်းအပြည့်လုံးဝမဟုတ်ပါဘူးဘာကြောင့်လဲဆိုခမားမမွေးခင်ကတည်းကနဲ့စုံစမ်းနောက်ရှိခြင်းကကဘာပေါ်မှာရှိပြီးသားဖြစ်တယ်နော်အဲ့ဒါကြောင့်အေးဒီအရာကိုအပြစ်ပြင်မယ်ဆိုရင်တဘာဝမကြဘူးဆိုတဲ့အရာကိုနှုတ်ကပတ်တော်ကပြောကျင်တာဖြစ်တယ်။ဒါကြောင့်ဒီနေ့အပြစ်ဟာဘေးအချိန်မှလဲဆိုတော့အပြစ်သွေးဆောင်တဲ့အရာစုံစမ်းနောက်ရှက်တဲ့အရာကိုမိမိရဲ့တတ်မှတ်တဲ့စိတ်ဒါမှဟုတ်အလူဆန္ဒအဖြစ်လိုက်ပါဘရောမှာကျူးလွန်မိတဲ့အရာသာလင်ပါတဲ့အပြစ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။အဲကြောင့်ရှင်ရကုတ်အခန်းကြီးတအငယ်၁၄၅ဖတ်ရအောင်ဒီကအငယ်ရှင်ရကုတ်အခန်းကြီးတအငယ်၁၄၅ဟုတ်ကဲ့အင်းဒီဖယောင်မိမိတတ်မဲ့တော်စိတ်စင်းမြင်ဖြားယောင်းခြင်းကိုခံရတော်သူမိဒီကအပြစ်သွေးဆောင်ခြင်းတို့ရောက်တတ်၏တတ်မဲ့တော်စိတ်သည်ပရိတရေယူ၍လူစီရိုက်ကိုဖွားတတ်၏လူစီရိုက်ဒီလေပြည့်စုံလင်သိခြင်းကိုဖွားတတ်၏အငယ်၁၃မှာတော့73နဲ့14ကိုဖတ်လို့ပါတယ်စုံစမ်းနောက်ရှက်ခြင်းကိုဒီခံတော်သူဒီမင်္ဂလာရှိအကြောင်းမူကားစစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဖျားကိုချစ်တော်သူအားဂတိထားတော်မူသောအသက်တရဖို့ကိုရလိမ့်မည်အပြစ်သွေးဆောင်ခြင်းကိုရတော်သူမိဒီကဖျားသခင်ဒီငါကိုသွေးဆောင်တော်မူသည်ဟုမပြောစေနှင့်မကောင်းသောအရာဒီဖျားသခင်ကိုမသွေးဆောင်နိုင်ရာဘုရောတိလည်းအဘေသူကိုမြအပြစ်တို့သွေးဆောင်တော်မမုံဒီနေရာမှာလူတွေကတဲ့မိမိစင်ကျင်ရမယ့်အရာကိုမစင်ကျင်ဘဲနဲ့တဲ့သွေးဆောင်မှုမှာကြားရောက်မှုမှာကြားရှုံးတဲ့အခါမှာဖယားမကောင်းဘူးလို့ဖယားကိုအပြစ်တင်တတ်တာကြီးဆန္ဒအစားရှိချင်လေမစီတော့ဘာအင်တန်ပေါ်တော့နေရပါပြီဆရာကြပြီနော်โอเคရပါပြီလူတွေအားတဲ့ဒီမှာအမှန်တော့စုံစမ်းခြင်းနှောက်ယှက်ခြင်းသွေးဆောင်ခြင်းရှိတယ်ဆိုတာကျွန်တော်တို့သိပြီးသားဖြစ်တယ်သိပြီးသားဖြစ်တဲ့အတွက်ကြောင့်ခုနပြောတဲ့အရာ၃ခုကိုကျွန်တော်တို့စင်ကျင်ဖို့လိုအပ်တယ်ဆိုတော့အဲ့လိုမစင်ကျင်ဘဲနဲ့အသက်ရှင်ပြီးတော့မှအပြစ်သေးကြရောက်သွားတဲ့အခါမှာတဲ့လူတွေကမလုပ်တတ်တယ်လေဆိုတော့
พญาทခင်ကိုအပြစ်တင်တတ်ကြတယ်လို့ပြောပါတယ်ဆိုတော့ကျွန်တော်တို့လည်းအဲ့လိုမျိုးအပြစ်တင်မိတယ်လို့မဖြစ်ဘူးအင်မတမအရေးကြီးတယ်ဘာကြောင့်လဲဆိုတော့ဒီလိုရှိတယ်စုံစမ်းခြင်းရှိလာမယ်ဆိုတာတိတိတည်းအတွက်ကြောင့်ကြိုတင်ကျွန်တော်တို့ကဖရာရဲ့စကားနဲ့ဖရာရဲ့နှုတ်ကပတ်တော်နဲ့အတူကျွန်တော်တို့အသက်တာကိုကျင့်စဉ်ဖို့လိုအပ်တယ်ဆိုတာဒီနေ့ပြောချင်တာဖြစ်ပါတယ်ဆိုတော့ ကလာတိအခန်းကြီးနေ့အငယ်20မှာခုနကျွန်တော်တို့ပြောတဲ့အကြောင်းအရာအားလုံးရဲ့အနည်းချုပ်ကိုဟောပြထားတာကိုတွေ့ရပါတယ်ကလာတိအခန်းကြီးနေ့အငယ်20ဟာဒီခရစ်တော်နဲ့တူလောကကမှာဒီကဟုတ်ပြီဆိုတော့ကလာတိအခန်းကြီးနေ့အငယ်20ကိုဖတ်လို့ပါတယ် ငါသည်ခရစ်တော်နှင့်အတူလက်ဝါးကတိုင်မှာအသေးခံပြီးသူတော်လည်းအသက်ရှင်သေး၏သူတို့ဆူတော်ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ကိုယ်ခန္ဓာ၌ယခုငါရှင်တော်အသက်သည်ဘုရားသခင်၏သားတော်ကိုယုံကြည်ခြင်းအဖြစ်တည်၏သားတော်သည်ငါကိုချစ်၍ငါအဖို့ကိုယ်ကိုစွန့်တော်မူ ဆိုတော့ဒါကခုနပြောတဲ့အကြောင်းအရာအားလုံးရဲ့အနည်းချုပ်ဖြစ်ပါတယ်ဆိုတော့ဒီမှာပြောတယ်ခရစ်တော်ဒီငါ၌ရှင်တော်မူ၏လို့ပြောတယ်ဆိုတော့ကျွန်တော်ကအပြစ်လို့ရမယ်လို့ဟုတ်သလားမဟုတ်ဘူးလားဆိုတာကိုကိုယ့်ကိုယ်ကိုစမ်းသပ်ဖို့ဖြစ်တယ်ဆိုတာကိုတော့တွေ့ရတယ်နော်ဒီနေ့ခရစ်တော်ကကျွန်တော်အသေးမှရှိနေပြီတဲ့တန်ရှင်တော်ဝိညာဉ်တော်လည်းကျွန်တော်ကို တန်ဝင်ယူကျွန်တော်အထဲမှာကျင့်ဖို့တဲ့ဘုရားဖြစ်တယ်လို့နှုတ်ကပတ်တော်ထဲမှာတော့ဟောပြထားတယ်။ဒါကြောင့်ခရစ်တော်လည်းကျွန်တော်အထဲမှာရှိတယ်။ဆိုတော့ခရစ်တော်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ဘုရားရှိတယ်ကိုခန္ဓာဟာအင်မတန်မှကြည်ကြည်နက်နက်နဲ့အပြစ်လို့ရမယ်ယုံကြည်သူခန္ဓာဟုတ်သလားမဟုတ်ဘူးလားဆိုတာကိုပေါ့နော်စင်ကြင်ဖို့ဒီနေ့ အင်မတန်မှအရေးကြီးတာဖြစ်ပါတယ်။ဒါကြောင့်အဲ့လိုမျိုးကိုယ့်ရဲ့အတ္တတာထဲမှာခရစ်တော်နဲ့သက်တူပြုခြင်းဆိုတဲ့အရာကိုနားလည်မယ်ဆိုရင်ကျွန်တော်ရဲ့အတ္တတာထဲမှာဒီစုံစမ်းခြင်းအရာရာကိုကျွန်တော်အောင်မြင်နိုင်မှာဖြစ်တယ်ဆိုတာဒီနေ့အားပေးခြင်းတာဖြစ်တယ်။ဆိုတော့ဒီအောင်မြင်ခြင်းရဲ့တော့တဲ့ကိုကြည့်တဲ့အခါမှာအရေးကြီးဆုံးက ခရစ်တော်ဒီငါနဲ့အသက်ရှင်တော်မူ၏ဆိုတဲ့အကြောင်းအရာဖြစ်တယ်။ခရစ်တော်ကျွန်တော်အထဲမှာရှိတယ်လို့ကိုယ့်ကိုယ်ကိုခံယူလိုက်တဲ့အခါမှာဒီစုံစမ်းခြင်းအပြစ်ပြုတ်လို့ခြင်းအရာတွေအားလုံးဟာသူ့အလိုလိုအဝေးကိုရောက်သွားမှာဖြစ်တယ်ဆိုတာကိုပေါ့နော်ကိုအားပေးခြင်းတာဖြစ်တယ်။ဆိုတော့ အခုခုနပြောတဲ့တော့အချက်ပေါ့နော်ကျွန်တော်စုံစမ်းခြင်းကိုအောင်မြင်တဲ့တော့အချက်ကဗာလဲခရစ်တော်ဒီငါနိုင်ရှင်တော်မူ၏အဲ့ဒါပဲခရစ်တော်ရှိတဲ့ဒီခန္ဓာဖြစ်တဲ့အတွက်ကြောင့်အပြစ်ပြုတ်တင်တလားမတင်ဘူးလားကိုယ့်ကိုယ်ဝေဖန်ဖို့ဖြစ်တာပေါ့နော်ဆိုတော့အဲ့ဒါကိုဘူဘရောမှာနားလေစေတဲ့ confirm ဖြစ်စေတဲ့အကြောင်းအရာတစ်ခုကလက်ဝါးကတိုင်ပေါ်မှာကျွန်တော်ဟောပြထားတဲ့ညီရတဲ့တမန်တော်အချက်ဖြစ်ပါတယ်အဲ့ဒီထဲမှာအချက်နှစ်ချက်တွေ့ရပါတယ်အဲ့ဒါပါလဲဆိုတော့ကိုစားပြုခြင်းနဲ့ထပ်တူထမြဖြစ်ခြင်းဆိုတဲ့အကြောင်းအရာအချက်နှစ်ချက်ဖြစ်ပါတယ်ကိုစားပြုခြင်းဆိုတာကဘုဒ္ဓအတွက်လဲဆိုတာကိုကျွန်တော်ကြည့်တဲ့အခါမှာ အပြစ်သားများအတွက်လက်ဝါးကတိုင်မှာခရစ်တော်ကကိုစားပြုပြီးတော့မှအသေးခံတာဖြစ်တယ်။ဆ
सुरो अकु जनरो यीशु को लेखन भी बिना मिमी ये केटिंग शिं अप्शे शिंद के अप्शे जनरो लेखन भी बी सुये कुजाबियो जन सिंगो जनरो का चौलान नहीं दे आमिन ने यूंची तो दिया क्यों बी लो क्यों लो यादे सुरो बी सिंगो तब ब्रोमा ते लंबो लो अतले सो तब तू तम्य बियो जन सुरे सिंगो जनरो का ते लंबो लो अपाने तब तू तम्य बियो जन सो ब्रो को बियो राले तो यूंची तो म्या को बियो राले यूंची तो म्या को बियो राले सो तब तू तम्य बियो जन सुरा का क्रिडो ने तू सुरे क्रिडो ये लो सांचे को जन लो कुताई लड़ लो सांबु बियो राले सो जन लो या बारे ताजा मैं यूंची देरे तू म्या को बाबियो ले सो जी भी अत्यंत लो लुक जो ले बेहाल को जी आमा ले कहाँ दाई को करीब जो को जी भी अत्यंत बा तनी आप ही मयूं जी देखे मारो चलो का विनी ये आमा बाबी ले शिनला दे दला दे दे ना मयूं जी देखे मारो विनी ये आमा दे दे ले कहना ये आमा दा शिन ताजा จีบีชินลอโลပြောတဲ့အခါမှာယေရှုကိုခေါ်ပိတ်လက်ခံခိုင်းတာဖြစ်တယ်ယေရှုကိုခေါ်ပိတ်လက်ခံလိုက်တဲ့အခါမှာဝိညာဉ်ရေးရာဘာဖြစ်သွားလဲရှင်တယ်လို့ဖြစ်သွားပြီဆိုတော့ကျွန်တော်တွေ့ရတယ်အဲအဲ့ဒီဝိညာဉ်ရေးရာရှင်တန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်သွားပြီဆိုတဲ့အချင်းကစပြတော့မှရှေ့ဆက်ရှောက်လာမယ့်အတ္တတာမှာဘာပြောလဲဆိုတော့จีบีတေလို့ပြန်ပြောတယ် ဘာကိုပြောရလဲဆိုတဲ့အရာကိုပြန်လေ့လာကြည့်တဲ့အခါမှာယုံကြည်သူများရဲ့အတ္တတာမှာတော့ဘေးအရာမှာတည်ခိုင်းရလဲစာတိအရာမှာနော်စာတိအရာမှာတည်ခိုင်းတာဖြစ်တယ်အဲ့ဒါကြောင့်လေဝါကတ္တံခလေးမှာထားပြီးတော့မှယုံကြည်လာတဲ့လူက ခန္ဓာရောရှင်တယ်ဝိညာဉ်ရေးရာမှာတည်တယ်ယေရှုကိုရောက်လာတဲ့အခါမှာခန္ဓာရောဝိညာဉ်ရေးရာရောနှစ်ခုစလုံးအသက်ရှင်တယ်လို့ဖြစ်လာတယ်ဒါပေမဲ့အေးဒီယေရှုကိုလက်ခံတဲ့နေ့ကစမှမသေးမချင်းရှောက်လန်းသွားမယ့်အသက်တာကဘာဖြစ်ဖို့လိုအပ်တယ်လဲဆိုတော့ဝိညာဉ်ရေးရာရှင်တန်ကြီးထွားဖို့ဘာတည်ခိုင်းဖို့လိုအပ်တယ်လဲစာတိစာတိအရာတည်ခိုင်းဖို့လိုအပ်တယ်အဲ့ဒါကြောင့်ကြည်ပြီးတယ်လ
အသူပါသေးသွားပြီလေစာတိသေးသွားပြီကျမရဲ့စာတိကျွန်တော်ရဲ့စာတိလဝါကတိုင်မှာသေးသွားပြီဆိုတာကိုအမြင်နဲ့ကြည့်ပါတဲ့အဲ့လိုကြည့်လိုက်ခြင်းအားဖြင့်ခမားကအပြစ်သွေးဆောင်မှုရှိရင်တောင်မှငါသေးပြီးသားလို့ဖြစ်တယ်တနည်းအားဖြင့်သေတဲ့လူတယောက်ကသူ့ကိုခေါ်ရင်ထူးသလားထူးပါဘူးကျေလက်တွေလှုပ်ရှားမှုတွေရှိလားရှိပါဘူးမရှိတော့ဘူးအပြစ်လုတ်တတ်သလားပြောမယ်ဆိုရင်မလုတ်တော့ဘူးဘာမှမလုတ်တတ်တော့ဘူးเนาะသူ့ဘေးမှာချွေတုံးတွေအင်မတန်မှတန်ဖိုးရှိတဲ့စိန်တုံးတွေချပေးရင်လေသူထပြတော့မှအကောက်နိုင်သလားကောက်နိုင်မကောက်နိုင်တော့ဘူးเนาะဘာဖြစ်လို့လဲသေသွားလို့ဖြစ်တယ်အဲ့ဒါကြောင့်ကြည့်ပြီးသေးလုံးလို့ပြောတာကယုံကြည်သူတွေကိုပြောတာဖြစ်တယ်။ငါကိုကြည့်ခိုင်းလေ။လက်ဝါးကတိုင်မှာခရစ်တော်သေတဲ့အခါမှာခရစ်တော်နဲ့အတူစာတိအရာမှာသေခံပြီးတကြွချင်းကိုခံပြီးပေါ့နော်။ပြီးမှဘယ်မှာထမြောက်တာလဲ။ဝိညာဉ်ရေးရာမှာထမြောက်တယ်ဆိုတဲ့အရာကိုအမြဲတမ်းတတိယကိုကြည့်ခိုင်းတာဖြစ်တယ်။ဆိုတော့အဲ့ဒီတော့အချက်တစ်ချက်ကိုကျွန်တော်တို့တတိယမယ်ဆိုရင်ကျွန်တော်ရဲ့အတ္တမှာဘလူမျိုးစုံစမ်းခြင်းပဲလာလာမအောင်မြင်စရာအကြောင်းမရှိဘူးဆိုတာကိုဒီနေ့ခွန်အားပေးချင်တာဖြစ်တယ်။ပထမတစ်ချက်ကဘာလဲ?ခရစ်တော်ဒီခရစ်တော်ဒီမှာလဲ?မာမရှင်ငါနိုင်ရှင်တော်မူ၏ဆိုတဲ့အချက်တစ်ချက်ပြီးတော့ဒုတိယတစ်ချက်ကကြည်ပြီးသေလောဆိုတဲ့အချက်ဘာလဲဆိုတော့ထပ်တူထပ်မြပြုခြင်းလို့ခေါ်တဲ့ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာစာတိအရာမှာအပြစ်နဲ့ဆိုင်တဲ့အရာမှာအပြစ်လုတ်တဲ့တဘာဝ
အပြစ်လုပ်တတ်တဲ့အရာနော်စာတိအရာခရစ်တော်နဲ့အတူသိပြီတကြူလိုက်ပြီဆိုတဲ့အရာကိုလက်ဝါးကတိုက်ကိုအမြဲတမ်းကြည့်ပြီးတော့မှအသက်ရှင်ပါတဲ့ဒါကြောင့်ဘလိုမျိုးစုံစမ်းခြင်းပဲရောက်လာရောက်လာဒါဟာငါနဲ့မဆိုင်တော့ဘူးငါလုပ်ရမယ့်အရာမဟုတ်တော့ဘူးငါသေနေပြီပဲအဲ့ဒီအရာကငါနဲ့မဆိုင်တော့ဘူးလို့အဲ့ဒီအချက်နှစ်ချက်ကိုခံယူလိုက်တာနဲ့ဒီစုံစမ်းခြင်းအားလုံးကိုအောင်မြင်သွားမှာဖြစ်တယ်လို့ပြောပါတယ်ဒါကြောင့်ယုံကြည်သူများအသက်တာမှာဘုရားကအောင်မြင်တာကိုပဲကြိုက်တာဖြစ်တယ်ကြာရှုံးတာကိုဘုရားမကြိုက်ဘူးလူတွေကြာရှုံးရင်ဘုရုပုံတော်တိခိုက်တယ်ဘုရားပုံတော်ဘုရားပုံတော်တိခိုက်တယ်ပြန်နောင်တရလို့တော့ရတယ်ခုနှစ်ချင်းလေးတော့လေပြန်ထလို့ရတယ်ဒါပေမဲ့တစ်ခါလေးပြီစဉ်တစ်ခါဘုရားကိုပဲတိခိုက်တာဖြစ်တဲ့ကြောင့်မလေးအောင်လက်နိုင်ဆုံးကျွန်တော်ဒီနှုတ်ကပတ်တော်နဲ့ခွန်အားယူပြီးတော့မှအသက်တာတည်ဆောက်မယ်ဆိုရင်ဘုရားတခင်အင်မတန်မှဝမ်းမြောက်တဲ့အတ္တသာဖြစ်သွားမှာဖြစ်တယ်ဆိုတာကိုဒီနေ့ကိုအားပေးချင်တာဖြစ်တယ်ပြီးတော့ကျမ်းစာထဲမှာတော့အထက်အရာကိုပဲရှာပါတဲ့ကိုလိုသေအခန်းကြီး3အငယ်တိကနဲ့၄အထိဖတ်ကြည့်အောင်ကဲသူတို့ကဖတ်ရအောင်နော်ကောလောသေခန်းကြီး3အငယ်1ကနေ4ထက်ဆိုခဲ့ပြီထက်ဆိုခဲ့ပြီဒီအတိုင်းတင်တို့ဒီခရစ်တော်နဲ့အတူတူထမြောက်ကြသည်မန်လင်းဘုရားသခင်၏လက်ရာတော်ဘက်မှခရစ်တော်ဒီထိုင်နေသူမူရာအသက်၌ရှိတော်အထက်အရာတို့ကိုရှာကြတော်ရှာကြတော်မြေကြီးပေါ်မှာရှိတော်အရာတို့ကိုဆွေးလန်းတော်စိတ်မရှိကြနဲ့အထက်အရာတို့ကဒါစိတ်ဆွေးလန်းခြင်းရှိကြလောအကြောင်းမူကားတင်တို့ဒီတေတော်သူဖြစ်၍တင်တို့အသက်သည်ခရစ်တော်နှင့်အတူဘုရားသခင်၌ဝတ်ထားလက်ရှိ၏ငါတို့အသက်ဒီဟုသောခရစ်တော်သည်ထင်ရှားတော်မူသောအခါငါတို့သည်လည်းသူသခင်နှင့်အတူပုန်းကြီး၍ထင်ရှားကြလတ္တံခုနကျွန်တော်တို့ဆွေးနွေးတဲ့ကျမ်းစာထဲမှာတော့ဗာပြောလဲဆိုတော့မြင်ကြီးအရာကိုဗာပြောလဲမချစ်ကြနဲ့လို့ပြောတယ်เนาะအခုဒီနေရာမှာအပိုင်ငယ်နှစ်မှာကြည့်ပါဒီနေရာမှာတော့မြင်ကြီးပေါ်မှာရှိတော့အရာတို့ကိုဆွေးလန်းတော့စိတ်မရှိကြနဲ့လို့ပြောတယ်ဗာဖြစ်လို့အဲ့လိုပြောတာလဲမြင်ကြီးအရာကိုလောကနဲ့လောကအရာကိုမချစ်ကြနဲ့လို့ခုနကတော့ကျွန်တော်တို့သွန်တင်တယ်အခုဒီမှာတော့မြေကြီးပေါ်မှာရှိတော့အရာတို့ကိုဆွေးလန်းတော့စိတ်မရှိကြနဲ့လို့ပြောတယ်ဘာဖြစ်လို့လဲမတီးမီမြေကြီးအရာတွေအားလုံးဟာကျွန်တော်တို့ဒီနေ့ဘယ်မှာထားခဲ့ရမှာလဲမြေကြီးမှာပဲထားခဲ့ရမြေကြီးမှာထားခဲ့ရမှာဖြစ်တယ်ယူသွားလို့ရတဲ့အရာရှိသလားမရှိပါဘူးမရှိဘူးတစ်ချက်ဒုတိယတစ်ချက်ကမြေကြီးအရာကိုစိတ်ဆွဲလမ်းမယ်လောကကိုချစ်မယ်ဆိုရင်အဲ့ဒီအရာတွေကကျွန်တော်ကိုဒုတက်စေတဲ့အရာလားဆွဲချစေတဲ့အရာလားဆွဲချတဲ့အရာဆွဲချတဲ့အရာကြီးပဲဖြစ်တယ်ဥပမာခိတ်ကြီးကဒုတက်တယ် ID ခိတ်ဖြစ်နေပြီလို့သာပြောပေမဲ့ကောင်းတဲ့အရာကနည်းနည်းလေးကျွန်တော်ကိုဆွေးချတဲ့အရာကပူများတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်ယေရှုဖခင်ကလောကကိုလာတော့လာမယ်ဒါပေမဲ့လူကိုယုံကြည်လက်ခံတဲ့လူတွေကိုဒီနေ့ထာဝရကာလအထိပျော်ရွှင်စွာငြိမ်းချမ်းစွာနေထိုင်မဲ့နေထိုင်လို့ရတဲ့ကောင်းကင်နိုင်ငံတော်ကိုပြင်ဆင်ပြီးတော့မှအိမ်တော်ကိုပြင်ဆင်ပြီးတော့မှလာခေါ်မယ်လို့ပတိပေးထားတာရှိတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုဘုရားကလောကနဲ့ဆိုင်တဲ့လူတွေမဟုတ်တော့ဘူးတဲ့ထာဝရကာလမှာတော့ထာဝရဘုရားနဲ့ဆိုင်တဲ့ပုဂ္ဂိုလ်တွေဖြစ်သွားပြီဖြစ်လို့ထာဝရဘုရားအလိုတော်နဲ့ညီတဲ့အရာကိုပဲခ
ချစ်ကြပါဆွေးလန်းကြပါလို့သူတင်ထားတာကိုတွေ့ရတယ်အဲ့ဒါကြောင့်ဒီနေရာမှာတော့ဘေးအရာလို့ပေါ်ပြထားတယ်လေဆိုအထက်အရာလို့ပေါ်ပြထားတာကိုတွေ့ရတယ်အထက်အရာကဒါစိတ်ဆွေးလန်းခြင်းရှိကြလို့ဒါကြောင့်မယုံကြည်ခင်မှာတော့မြေကြီးအရာကိုစိတ်ဆွေးလန်းကြတယ်ရေရှုကိုခေါ်ဖိတ်လက်ခံယုံကြည်ပြီးနောက်မှာတော့အထက်အရာကိုစိတ်ဆွေးလန်းခြင်းရှိတယ်လို့ရှင်းရှင်းလင်းလင်းဒီမှာပေါ်ပြထားတာကိုတ
မပြောင်းမပြက်တဲ့ဒီဓာတ်ရဖို့ပုံစည်းစဉ်ကိုခံစားဖို့ရှိတယ်ဆိုတဲ့အရာကိုဒီနေ့တတိယပုဒ်ဒီနေရာမှာလည်းနှုတ်ဆော်ထားတာကိုတွေ့ရပါတယ်ဒါကြောင့်အသက်တာမှာဘယ်လိုပုံစံအသက်ရှင်ရမလဲဆိုတာကိုပြန်လေ့လာကြည့်တဲ့အခါမှာဖိလိပ္ပိအခန်းကြီး3အငယ်20နဲ့21ကိုကျွန်တော်ဖတ်ကြည့်ရအောင်ဖိလိပ္ပိအခန်းကြီး3အငယ်20နဲ့21ကိုဖတ်ရအောင်ငါတို့ကျင့်တော့ဟုတ်တယ်ငါတို့ကျင့်တော့အကျင့်မူကကောင်းကင်ဘုံနဲ့ဆက်ဆိုင်လျက်ရှိဂေတင်တော်မူသောအရှင်သခင်ယေရှုခရစ်သည်ကောင်းကင်ဘုံမှကြွလာတော်မူမည်ဟုငါတို့သည်မျှော်လင့်လျက်နေကြ၏ဒုသခင်သည်ခတ်သိမ်းသောအရာကိုပင်မိမိအောင်၌နှိမ်ချနိုင်တော်မူသောပြုပြင်အားထုတ်ခြင်းအဖြစ်ယုံညံ့သောငါတို့၏ကိုယ်ခန္ဓာကိုပင်ဘုံအတ္တရေနှင့်ပြည့်စုံသောကိုယ်ခန္ဓာတော်၏ဤသူဖြစ်စေခြင်းကအသစ်ပြုပြင်တော်မူတန်းလို့ပေါ်ပြထားတာတွေ့ရတယ်။ဒါကြောင့်ဒီနေရာမှာတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကျင့်ဟာတဲ့လောကလူသားတွေကျင့်တဲ့အကျင့်မဟုတ်တော့ဘူးတဲ့ကောင်းကင်ဘုံနဲ့ဆက်ဆိုင်တဲ့လူဖြစ်တဲ့အတွက်ကြောင့်ကောင်းကင်နဲ့ဆိုင်တဲ့အကျင့်ကိုပဲကျွန်တော်ကျင့်ရမှာဖြစ်တယ်လို့ပြောပါတယ်ကျွန်တော်ရဲ့ခန္ဓာကလည်းအင်မတန်မှယုံညံ့တဲ့ခန္ဓာဖြစ်တော့ညာလဲဒီနေ့ခရစ်တော်နဲ့တွေ့ဆုံမဲ့နေ့ရက်မှာတော့တဲ့ဘုရားခန္ဓာဤသို့ပုံအတရေနဲ့ပြည့်ဝတဲ့ခန္ဓာဤဟုသောဝိညာဏခန္ဓာအဖြစ်တို့ဘုရားကပြောင်းလဲပေးมาဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရပါတယ်။ဒါကြောင့်ကျွန်တော်ဟာတမညလိုမဟုတ်ဘူးအထူးရွေးကောက်ခြင်းခံရတဲ့လူတွေဘုရားသားသမီးတွေထာဝရကောင်းကင်နဲ့ဆိုင်တဲ့လူတွေဘုရားရဲ့အိမ်တော်သားတွေဖြစ်နေပြီဆိုတာကိုကိုယ့်ကိုယ်ကိုတတိယဘရောမတလောက်အထိဘုရားသခင်ကကြီးမြောက်ထားတာဖြစ်တယ်တလောက်ထိကျွန်တော်တို့ကိုအခွင့်ရေးပေးထားတဲ့လူပုဂ္ဂိုလ်ကျွန်တော်အားဖြင့်ဘုရားဘုန်းတော်မထင်ရှားအောင်လုပ်ရင်တော့ဘုရားသခင်ကျေနပ်နိုင်မလားဆိုတာကိုပေါ့နော်ဆင်ခြင်ဖို့ဖြစ်ပါတယ်လို့ဒါကြောင့်စုံစမ်းခြင်းတော့နေ့တိုင်းရှိနေမှာပဲဒါပေမဲ့အဲ့ဒီစုံစမ်းခြင်းကိုအောင်ဖို့ရန်အောင်မြင်ဖို့ရန်ထွမြောက်ရာလမ်းနဲ့ကျွန်တော်အတွက်နီလန်းကိုဘုရားသခင်ကပြင်ဆင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီအတွက်လည်းဘာမှအပူဆရာမလိုဘူးအောင်မြင်ဖို့အခွင့်အရေးကျွန်တော်စီမှာတရားရခိုင်နှုံးအပြည့်ရှိတယ်ဆိုတာကိုနားလေပြီးတော့မှအသက်တာမှာဘုရားအလိုတော်အတိုင်းလျှောက်လန်းဖို့အင်မတန်မှအရေးကြီးတယ်ဆိုတာကိုပြောချင်တာဖြစ်တယ်။ဒီနေရာမှာယုံကြည်ခြင်းဆိုတာကဗာလဲအဲ့ဒါလေးကိုဆွေးနွေးရအောင်။ဘာကြောင့်လဲဆိုတော့ဒီဂတိတော်ကိုယုံကြည်ဖို့လိုတယ်လက်ခံဖို့လိုတယ်။နှုတ်ကပတ်တော်ကိုလည်းကျွန်တော်ယုံကြည်ဖို့လက်ခံဖို့လိုတယ်။ဆိုတော့ဒီဘုရားအပေါ်မှာယုံကြည်တယ်ဘုရားရဲ့စကားအပေါ်မှာယုံကြည်တယ်ဘုရားရဲ့တက်ဆွမ်းနိုင်မှုအပေါ်မှာယုံကြည်တယ်ဆိုတာပါလေ။เนาะယုံကြည်ခြင်းဆိုတာပါလေဆိုတာကိုတစ်ချက်ကျွန်တော်ဆွေးနွေးရအောင်ယုံကြည်ခြင်းဆိုတာပါလေ။အမေရပေးတော့အရာကိုပြန်မဆွဲလန်းခြင်းဖြစ်ပြီ။ Okay ။ဒီနေ့လူတွေပြောကြည့်ပါအောင်ကတိထားတော်မူသောအရှင်ဟံကတိတော်အတိုင်းတတ်နိုင်တော်မူသည်စိတ်ကဆွဲလန်းခြင်းရှိ။ Okay. မ
မိုက်ဖွင့်ပြီးတော့မှပြောကြည့်ရအောင်လို့အိငိုင်းမှဆိုလို့ဖွင့်ပြီးပြောကြပါဆရာစောင့်နေယုံကြည်ခြင်းဆိုတာကဖရာသခင်ကပြင်ဆင်ထားပေးတယ်ဆိုပြီးဂတိပေးထားတဲ့အရာကျမတို့အခုမရသေးဘူးဒါပေမဲ့ရပြီဆိုပြီးမှယုံကြည်စိတ်ချတဲ့အရာဟုတ်ပြီကျေးဇူးတင်တယ်ဆိုတော့ရိုးရိုးရှင်းရှင်းလေးပေါ့နော်ရိုးရိုးရှင်းရှင်းလေးပြောမယ်ဆိုရင်ယုံကြည်ခြင်းဆိုတာကိုယ်ကိုယ်တိုင်မလုပ်ဘဲနဲ့ဘုရားသခင်ကိုအားလုံးလုပ်ခွင့်ပေးခြင်းဖြစ်တယ်ဆိုတာတွေ့ရတယ်ကိုယ်ကိုယ်တိုင်လုပ်နေရင်ယုံကြည်တာဟုတ်သလားမဟုတ်ဘူးနော်ကိုယ်ကိုယ်တိုင်လည်းလုပ်ဘုရားလည်းလုပ်ပါအောင်လုပ်ပေးပါအောင်ကိုကြီးပါအောင်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးဘုရားတတ်နိုင်တယ်ဘုရားမဆနိုင်တယ်ဘုရားလှုပ်ဆောင်ပေးနိုင်တယ်ဆိုတော့ဘုရားအပေါ်မှာအပြစ်အဝပုံအပ်ခြင်းဟာယုံကြည်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဒါပေမဲ့ဒီလိုပြောလိုက်ခြင်းအားဖြင့်တန်ဆွင်ကျွန်တော်ဘာမှမလုပ်ဘဲနဲ့လက်ပိုက်ထိုင်ပြီးတော့မှဘုရားကောင်းကြီးပေးပါလို့ပြောရမှာလားပေါ့နော်ကောင်းကြီးအပိုင်းကတက်တက်ဖြစ်ပါတယ်လို့ဘုရားရဲ့ဒီသက်ဆွမ်းနိုင်ဖို့ဘုရားလှုပ်ဆောင်တဲ့အပိုင်းနဲ့မယောနှောမိဖို့လေအမှတမှအရေးကြီးတယ်။ဘုရားဂတိတော်ပေးတဲ့အရာကတခုချင်းစီမတူညီတဲ့ပုံစံမျိုးနဲ့ဂတိတော်ပေးတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။အလုံးနဲ့ပတ်သက်ရင်တော့လှုပ်ပါလှုပ်တဲ့ပုံမှာကောင်းကြည့်ပေးမယ်လို့ပြောတယ်။ဒါကြောင့်ဆက်ကပ်ဖို့လိုတာလိုအပ်တာပေါ့နော်။ဒါပေမဲ့အခုဒီနေရာမှာတော့ဘုရားရဲ့အလိုတော်ကိုကျွန်တော်လေ့လာကြည့်တဲ့အခါမှာဘုရားသခင်ကကျွန်တော်ကိုထွက်မြောက်ရာလမ်းပေးတယ်လို့ကျမ်းစာထဲမှာပေါ်ပြထားတာဖြစ်တဲ့အတွက်ကြောင့်ဘုရားဒီထွက်မြောက်ရာလမ်းကိုဘုရားတကယ်ပဲပြင်ဆင်ပေးနိုင်တယ်ဂတိတော်ရှိတယ်ဆိုတဲ့အရာကိုတတိချာယုံကြည်ခိုင်းတာဖြစ်ပါတယ်အဲ့လိုယုံကြည်ခြင်းအပြင်တကယ်ပဲလက်တွေ့ဘဝမှာလည်းအောင်မြင်ခြင်းပဲကျွန်တော်ရရှိမှာဖြစ်တယ်ဆိုတာကိုဒီနေ့ပေါ်အားပေးခြင်းပါတယ်ဆိုတော့ဒီနေ့တစ်ဆက်ထဲမှာပဲအောင်မြင်သောအတ္တဆိုတာဘာကိုပြောတာလဲဆိုတာလည်းဆွေးနွေးရအောင်ခရစ်တော်နဲ့အတူအသက်ရှင်ခြင်းဟုတ်တယ်ရှိသေးလားယုံကြည်ခြင်းနဲ့အသက်ရှင်လို့အောင်မြင်ခြင်းကိုရတယ်ဟုတ်ကဲ့ပါကျေးဇူးတင်တယ်ဆိုတော့အတ္တမှာဒီအောင်မြင်သောအတ္တဆိုတာကခရစ်တော်ကိုအကျွင်းမဲ့ယုံကြည်လက်ခံပြီးမိမိရဲ့အတ္တမှာရှိရှိသမျှအရာအားလုံးခရစ်တော်ရဲ့အုပ်စိုးမှုအောက်မှာဝန်ခံပြီးအသက်ရှင်လှုပ်ဆောင်ခြင်းဟာအောင်မြင်ခြင်းဖြစ်တယ်တနည်းအားဖြင့်အောင်မြင်သောအတ္တတာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲဒါအောင်မြင်သောအတ္တတာမှာအချက်နှစ်ချက်ရှိတယ်။ပထမတစ်ချက်ကယုံရမယ်။ဒုတိယတစ်ချက်ကအုပ်စိုးခြင်းကိုဝန်ခံရမယ်ဆိုတဲ့အချက်နှစ်ချက်ရှိတယ်။ယုံတော့ယုံတယ်အုပ်စိုးခြင်းကိုဝန်မခံဘူးဆိုရင်အောင်မြင်ခြင်းရှိမလား။မရှိဘူးနော်။ယုံပြီးရင်အုပ်စိုးခြင်းကိုအပြည့်အဝဝန်ခံဖို့လိုအပ်ပါတယ်။ဒါဆိုရင်အောင်မြင်ခြင်းဟာကျွန်တော်အတွက်တကယ်ပဲเอกอมันဖြစ်မယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်လို့ဒါကြောင့်လူတွေတော်တော်များများကယုံတော့ယုံတယ်ဒါပေမဲ့ဘာဖြစ်လို့မအောင်မြင်တာလဲခဏခဏမေကွန်းထုတ်တဲ့အရာတွေလည်းရှိတတ်တာပေါ့နော်မအောင်မြင်တာတခြားမဟုတ်ဘူးယုံကြည်ခြင်းတစ်ခုတည်းနဲ့အောင်မြင်ခြင်းအပြည့်အဝမရနိုင်ဘူးတခါတည်းနဲ့မရနိုင်ဘူး
Balu Adele. Oh, Sujin. Payaye, oh, Sujin, Lelu Ade. Payaye, oh, Sujin, Wing can be swim. Payane to Fala, the Ludio Kitwabi. Ajon, Eddie Luha. Bekanda, Mamasu, Omi Chia Queen. Yashide, Sude Yaku, the Lu, to Yada Chipare. Ajon, no son in Eddie. A bit three song, Jane, Makanyabu, General Balu Yamale, to the Yabu Bono. Makanyabu Suraga, Shido Shimabe, Dabame, the Abdit three song chain, Chi Yin Doma, Dinayaga Nature Ru, Lumion on, Bariloku Lumle, to the Yago, Lela Gidia Kama, a chet don't chet Yabare, look. Padama the Chega, Shima de Krivinja, Kanjin a set chow, Angin Lace Dima do Yabare, look. Okay. In Lumia, John, Yeshu Timbe, the Padana Sudan de Niamale, a bit three song jindu, Malima Pazebe, Lopopia, no? So, Yojinaga, three song jinga, Janupu Wunjima, Yeda Shine Babe. Dame Eddie Nabu, Bab Matuabu, where ye cheated. The need up to Eddie Sons and now Shetima, Jasho Matuabu. A lay. ทูเรอะยาตะคู่ဖြစ်တဲ့အတွက်ကြောင့်အေးဒီနေရာမှာကျွန်တော်တို့ကရှုံးနေမသွားဘူးအရေးကြီးတယ်အဲ့ဒါကိုဒီနေ့သွင်းတင်နေတာဖြစ်တယ်အဲ့ဒါကြောင့်ဒီသွေးဆောင်ခြင်းဘယ်လောက်ပဲရှိတော်냐လဲဒီအရာကနေကျွန်တော်ကြော်လွားနိုင်ဖို့ဘာလိုအပ်တယ်လဲဆိုတော့ပထမတစ်ချက်ကစုတောင်းခြင်းအမတမ်းအရေးကြီးတယ်ဒါခရစ်တော်ကိုယ်တိုင်သွင်းတင်ခဲ့တဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်သိရတယ်တကယ်လို့စ
ပြားရဲ့ဂတိတော်ကိုတရားဟုလို့အပ်ပါတယ်ခုနကျွန်တော်တို့ဆွေးနွေးခဲ့တဲ့အချက်၃ချက်ရှိပါတယ်ကျွန်တော်တို့တက်တာမှာစုံစမ်းခြင်းရှိလာပြီဆိုရင်အာယုံထဲမှာပါရှိရမလဲကားတိုင်းရှိဖို့လို့အပ်ပါတယ်ပြီးတော့အခုစုံစမ်းခြင်းအခုကျွန်တော်အစီကျွန်မအစီရောက်လာတဲ့စုံစမ်းခြင်းဟာအကြီးကြီးမဟုတ်ဘူးတစ်သိလေးပဲဖြစ်တယ် အခုမှအစပဲရှိသေးတယ်ဆိုပြတော့မှခွန်အားယူဖို့လိုအပ်တယ်ပြီးတော့တစ်ချိန်တည်းမှာဘုရားရဲ့ဂတိတော်ရှိတယ်ဆိုတဲ့အဲ့ဒီအချက်၃ချက်ကိုစုံစမ်းခြင်းကြုံတွေ့လာတဲ့အခါမှာတရိယာဖို့လိုအပ်ပါတယ်ပြီးတော့ဒုတိယတစ်ချက်ကပါလဲဆိုတော့တရားတစ်ချက်ကိုခုမြောက်တော်ဆန္ဒပိုင်ငယ်တရား၅မှာလောကဘတ်တော်ဒီပါလဲ ကျွန်ုပ်ခြေရှိပါ40ပါ40ပါ40ပါဒါကြောင့်နှုတ်ကပတ်တော်မှာပါပဲနဲ့အသက်တာမှာအောင်မြင်ခြင်းရနိုင်မလားရနိုင်ဘူးမရနိုင်ဘူးเนาะနှုတ်ကပတ်တော်ဟာဘေးအချင်းမှာကျွန်တို့ကစာငတ်ခင်မွတ်တတ်တယ်ဆိုတော့ခရစ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံတဲ့အခါမှာခရစ်တော်ရဲ့သဒ္ဒနာဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်ကအလိုလိုစာငတ်တတ်တယ်ဆိုတော့ဘယ်လိုတွေ့ရတာဖြစ်ပါတယ် ဒတိယတစ်ချက်ကတော့ရှင်ယာကုတ်အခန်းကြီး 4
अंगे खुने मा पोब्या थारे चौंग या फिर पारे शियागो कांजी ले अंगे खुने फिर पारे शियागो कांजी ले अंगे खुने को अयाओ ကျောင်းပြားတခင်ဤအလိုတော်တို့လိုက်ကြလို့မန္နကိုစီတာကြလို့သူပြုလင်းတင်းတို့ထံကပြေးသွားလိမ့်မည်ဟုတ်ပြီအဲ့ဒါပဲဒီနေ့ဖခင်ရဲ့အရင်အဝါဒအောက်မှာကျွန်တော်ရှိမယ်ဆိုရင်စာတန်းကကျွန်တော်ကိုချင်းကနိုင်သလားမချင်းကနိုင်ဘူးမချင်းကနိုင်ဘူးဥမာအတန်းဒီစာရင်ကန်တစ်ခုမှာ สาเดนะคัมมาเปဖြစ်ဖြစ်သဘေတွေចောင်းသားတွေအများကြီးရှိတယ်အဲ့ဒီចောင်းသားတွေထဲမှာအမြဲတမ်းဆရာရှမရဲ့စကားကိုနာခံတတ်တဲ့ចောင်းသားရှိတယ်လို့မနာခံတတ်တဲ့ចောင်းသားတွေရှိတယ်ဆရာရှမရဲ့စကားကိုနာခံတတ်တဲ့ចောင်းသားတွေကိုဆရာရှမတွေကစစ်စစ်မေးမြန်းတာရှိတယ်လား ไม่ใช่วุเนาะดูสกาติมนาคันตะเตเนเนบลูเปียวมะเลจิกกันกันตะมาริโกรอขณะขณะเสียเสียมะริเลสิเสดาริเมี้ยนดาริซ้อมมาดาริชีดีไดเป้คุณน่ะปัตตมะเปียวดุโลเป้ส่งซ้านจินอาลุงหาดาไรเป้ผิดๆตวยไว้ดออาผิดเป้ผิดๆพยาไม่ติเป้เนจุนสิโกยောက်ลาดาชีดะล่ะไม่ใช่ไม่ใช่วุเนาะไม่ใช่ได้อะตั่วจ้อง ခမရကဖယားရဲ့အလူတော်ကိုစောင်းနေတဲ့လူတယောက်ဖြစ်တယ်ဆိုရင်တခြားဘာမှစုံစမ်းစရာမလိုဘူးအလူတော်လိုက်ရှောင်နေတဲ့လူတယောက်ဖြစ်နေတယ်ဆိုရင်ဒီတန်လေစမ်းစစ်စရာစမ်းတတ်စရာလူသလားမလိုဘူးအဲ့ဒါကြောင့်အဲ့ဒီစုံစမ်းခြင်းဟာအလူတော်ကိုနာခံခြင်းအဖြစ်အလူလူမှုစရာနဲ့အဝေးကိုရောက်သွားလိမ့်မယ်လို့ပြောချင်တာဖြစ်တယ်စာတန်လည်းကျွန်တော်ကိုမစုံစမ်းတယ်လို့ဖယားကိုယ်တိုင်လည်းမစုံစမ်း
Padamaga Sutamba, Dudia Jaga Nogabado, Pashuba, Sinchimba, Kuayuba, Dadiaga, Aludo, and I Adeshimba, Dudia Jaga, the Sonsano Chichingo, Omian Sede, Ajangya, Kitalo, Sonsano Chiching, Google Machinka on, Judin Kahwede, Kahwe Sele, Chite, Srakutaru, Viabare, Lodaja, Mieda, and Sue down there, Ludia, Yungchi, Aji, Ludia. สุตองจินอาจีเดลูเดียวก็เลยต้องยุ่งตายยุ่งสงสารจินไม่ลาบอ่ะนกบัดดออเมียนแฟชูเดเล่ลาเดลูเดียวก็เลยต้องยุ่งตายยุ่งสงสารจินไม่ลาบอ่ะลูดออได้ชาวลันเดบยายะอุสุโมก็วิ่งขันเดลูเดียวก็เลยต้องยุ่งตายยุ่งสงสารจินยอมไม่ลาบอ่ะสักคนจะตุยยาบาร์เดได้จ้องจินรู้ที่อภิญโลกามาเลยจำมาเย่ฐานะอภิญขณะขณะเปลี่ยวเรียนเลยที่ โยกับเช่นมาเสียทุระเช่นกูด่าด่าเช่นบาลเล่กาเวดากับบุกองเดลูกเดียวเลยไอ้ที่ได้ไปคุกดินยามาเลยสงสารจริงจงด้วยมาไปพยากรอหิตด่าเช่นจงสงสารจริงลาเล็กเมย์แต่จังจูดินบาลเล่กาเวดากับบุกองเดลูกเดียวสุรากุดินเนี่ยคงอาเบียจินาเจ็บบาลเล่ลูกแต่จังจรู้ด่ากูเอาเมียนนายเดนีลันเล่พยาเบเดวิโรพยากร เอาเงินเสียจนได้พยายามเลยพี่เด็กแต่เจ้าสงสารจริงมาจะชงบุหงดละไม่好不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 好
ဒီကကြတဲ့အချက်တစ်ချက်ကိုတတိယလိုက်ပါခရစ်တော်ဒီငါနိုင်ရှင်တော်မူဤဆိုတဲ့အချက်နဲ့သတ္တုထမြပြုခြင်းလို့ခေါ်တဲ့ခရစ်တော်နဲ့အတူငါဟာစာတိအရာအဲ့ဒီအပြစ်လုပ်တတ်တဲ့အရာမှာသီးပြီးသားလို့ဖြစ်တယ်လို့အဲ့ဒီအချက်တစ်ချက်ကိုခင်ဗျာတတိယလိုက်တာနဲ့ဘာဖြစ်သွားမလဲငြင်းချင်ခွင့်ရရှိမှာဖြစ်တယ်ဆိုတော့
อากูขออานากูขออานี่ภิสงเสโดมุโดคริสโตอาภิญคตัยโดอมุโดโกมาตัสวันไหนอีโอเคจรุโกคตัยโดอมุโลติมาพอปะนะเดแต่จังดิสงสังจินเตยอะเนี่ยเลยบดุขออาเลยคริสโตเยคออาเนี่ยจรุอ้อมเมนไหนเดสุเดอยากูจันสากะพอปะนะเดตรอ พระยาอลูดอเลยဖြစ်ပါတယ်ဘသူမှဒီစုံစမ်းခြင်းမှာကြာရှုံးတာဖရာမလူခြင်းပါဘူးအောင်မြင်တဲ့ယုံကြည်သူများဖြစ်ဖို့ပဲဖရာလူခြင်းတာဖြစ်ပါတယ်လို့ထွတ်မြောက်ရလမ်းကိုလည်းပြင်ဆင်ထားပြီးတာဖြစ်တဲ့အတွက်ကြောင့်ဖရာရဲ့ဂတိတော်ကိုအောင်မေ့ပြီးစုံစမ်းခြင်းကိုလည်းကျူတင်ကာကွယ်နိုင်တဲ့လူတွေဖြစ်အောင်ကျွန်တော်ကြိုးစားရအောင်ကာကွယ်ရင်းနဲ့ကာကွယ်ရဲ့သားနဲ့ပေါ့နော်တကယ်လို
ဆုံးသန်းခြင်းကိုအောင်မြင်နိုင်တဲ့လူကြည်သူများဖြစ်ကြပါစို့လို့ဒီနေ့နှုတ်ကပတ်တော်နဲ့အားလုံးကိုနှုတ်ဆက်ခွန်အားပေးပါတယ်လို့ဒီနှုတ်အရောက်စီတိုင်းဆုံးသန်းခြင်းကိုအောင်မြင်နိုင်တဲ့ယုံကြည်သူများဖြစ်ကြပါစို့ရောက်စီတိုင်းပေါ်မှာနှုတ်ကပတ်တော်ကောင်းကြီးတက်ရောက်ပါစေအာမင်